So welcome everyone. Jama, I'm very excited. And the topic that Jamaru Pyodame Atangyaga finding peace in the chaos. And so aku nimananga mabe Gigi Gabai Kulo mabe Gigi Jamaru chaos ka Mashao Jaite Bema Lesha like chaos တွေကြီးပဲပူပန်စရာတွေကြီးပဲစိတ်တော့ကရောက်ချင်စရာတွေကြီးပဲငွေရေးကြေးရေးကနေကြီးမလား relationship ကနေကြီးမလား health ကနေကြီးမလား mental health ကနေကြီးမလား physical health ကနေကြီးမလားကျမတို့technologically အရန် advanced ဖြစ်လာပြီမဲ့ internet ကြီးကကဘာကြီးတစ်ခုလုံးကို connect လုပ်ထားပြီမဲ့လက်ဖြားထိတ်မှာခလုတ်ကလေးတစ်ခုနှိပ်လိုက်တာနဲ့ information တွေရှိနေပြီမဲ့တိုးတက်လာတာနဲ့အတူတူစိတ်ပူပန်တော့ခရောက်ရတာတွေနေမကောင်းတာတွေ stress တွေအဲ့ဒါတွေကလည်းတပြိုင်နက်တည်းအတူတူပဲတိုးလာတယ်ဆိုတော့ what I found is that ကျမဒီအလုပ်ကိုစလုပ်ခဲ့တဲ့အချိန်တုန်းကတော့အဲ့ဒီခေတ်တုန်းက psychotherapist အနေနဲ့ clinical psychotherapist အနေနဲ့စခဲ့တုန်းက I thought that you know what စိတ်ဓာတ်ကလေးတစ်ခုကိုပြောင်းလိုက်လို့ရှိရင်အကုန်လုံးရတယ်လို့ထင်ခဲ့တာဒါပေမဲ့အခုဒီ over a last decade ဒီ10နှစ်ကျော်မှာအလုံးလုံးလာပြီးတဲ့အချိန်မှာဘာတိလာလေးဆိုတော့ mindset တစ်ခုတည်းနဲ့လည်းမလုံလောက်ဘူးအဲ့တော့ကျမတို့ကိုယ့်ရဲ့အတွင်းမှာရှိတဲ့ finding peace in the chaos ကိုယ့်ရဲ့အတွင်းမှာအဲ့ဒီ peace ကိုဘယ်လိုမျိုးရှာဖွေတွေ့ရှိကြမလဲ and ပတ်ဝန်းကျင် chaos ကတော့အခုငွေကြေးနဲ့ chaos မရှိလို့ရှိရင်လူမှုရေးနဲ့ chaos ရှိမယ်အဲ့ဒါနဲ့မှမရှိရင်စီးပွားရေးရှိမယ်စီးပွားရေးမရှိရင်နိုင်ငံရေးရှိမယ်တစ်မျိုးမဟုတ်တစ်မျိုးကတော့ဘယ်နိုင်ငံမဲသွားရှိနေမှာပဲ so ဘယ်မှာပဲသွားဒီအပြင်ကလှုပ်ရှားမှုတွေကအမြဲတမ်းကိုယ့်ကိုတက်ရောက်နေမယ်ဆိုရင်ကျမတို့လကဘာပေါ်ထွက်ပြေးလဲ there will be something တခြား Mars ပေါ်သွားလဲ there will be something so ဘယ်နေရာသွားရှိနေမှာပဲဆိုလို့ရှိရင်ကိုယ့်အတွင်းထဲမှာရှာလို့ရတဲ့အရာလေးကိုဘယ်လိုရှာမလဲဆိုတာကိုပြပြချင်တယ်အဲ့တော့ဒီနေ့ session လေးကိုကျွန်မဘာနဲ့အရင်ဆုံးဖွင့်ချင်လဲဆိုတော့ this story ဒီပုံမြင်လေးတခုကျွန်မခဏပြောပူတဲ့ community ထဲမှာ and အဲ့ဒီပုံမြင်ကအတူချုံပြောရလို့ရှိရင်ဟုတ်ရှိတော့တဲ့God ၄ယောက်ရှိတယ်တဲ့အဲ့ဒီ God ၄ယောက်ကသူတို့တနေ့မှာသူတို့အင်မတန် powerful ဖြစ်တဲ့အရာတစ်ခုကိုသူတို့အရှာဖွေတွေ့ရှိသွားတယ်တွေ့ရှိသွားတဲ့အချိန်မှာသူတို့ကအချင်းချင်းတိုင်ပင်ကြတယ်ဒီအရာကိုတယုံလူတွေရှာဖွေတွေ့ရှိသွားရင်တော့အဆင်ပြေမှာမဟုတ်ဘူးငါတို့ဘယ်လိုမျိုးဖွက်ကြမလဲဆိုပြီးပြောတော့God တယောက်ကပြောတယ်ပင်လယ်ဟိုးအောက်ဆုံးမှာသွားပြီးတော့မြုပ်ထားရင်ဘယ်သူမှရှာဖွေတွေ့ရှိမှာမဟုတ်နောက်တယောက်ကပြောတယ်ဘိုးတောင်ထိပ်မှာသွားပြီးမြုပ်ထားလို့ရှိရင်ရှာဖွေတွေ့ရှိမှာမဟုတ်ဆိုပြီးတော့သူတို့ကဒီဟာကိုဘယ်နားမှာဖွဲ့ရမလဲဆိုပြီးတိုင်ပင်နေတဲ့အချိန်မှာသူတို့ဆုံးဖြတ်လို့မရတာနဲ့သူတို့ကဖះစီသွားတယ်တဲ့သွားပြီးတဲ့အခါကျတော့ငါတို့ဖះကိုသွားပြီးတော့မေးရမယ်ပေါ့နော်ဆိုပြီးတော့ဖះကိုသွားမေးတယ်ဗုဒ္ဓပေါ့ငါတို့ဒီဟာတွေ့ထားတယ်အဲ့ဒါကိုဘယ်နားမှာဖွဲ့ရင်ကောင်းမလဲဆိုပြီးပြောတဲ့အခါကျတော့ဖះကပြောတယ်တဲ့လူတွေရင်ထဲမှာဖွက်ထားလိုက်တကယ်ရှာတတ်တဲ့သူမှတွေ့လိမ့်မယ်ဆိုပြီးပြောတယ်တဲ့ so အဲ့ဒီ story လေးကို I love it so much because ကျမတို့ရှာနေတဲ့အရာတွေအကုန်လုံးကတကယ်နဲ့ကတော့ရင်ထဲကျမတို့ခန္ဓာကိုယ်ထဲမှာပဲရှိတယ် and ဒီနေ့ talk လေးကနေပြီးတော့ I want to help you find it အဲ့ဒီအရာလေးကိုရှာဖွေတွေ့ရှိစေခြင်းတယ် and အဲ့ဒီရှာဖွေတွေ့ရှိသွားတာကတချို့သူတွေက oh my god ဆိုပြီးတော့အကြီးတွေ့သွားတဲ့သူတွေရှိတယ်လို့မျိုးတချို့သူတွေက it might just be a slight perspective shift ကိုယ့်ရဲ့ shoot down လေးတေးလေးတစ်ခုပြောင်းလဲသွားတာပဲဖြစ်နိုင်တယ် now အဲ့ဒီ shoot down လေးတစ်ခုပြောင်းလဲသွားရင်ကိုပဲ it is enough ဘာဖြစ်လို့လဲဆိုတော့ကျမတို့လောကမှာအရာရာတိုင်းဟာ shoot down ပေါ်မှာပဲမူတည်တယ်အခုကျမနဲ့အတူတူ coffee ဆိုင်မှာထိုင်နေပြီးတော့ဘေးနားကလူတွေကိုကြည့်နေပေမဲ့မြင်တဲ့အမြင်နဲ့ကျမမြင်တဲ့အမြင်နဲ့တူချင်မှတူလိမ့်မယ်အဲ့တော့ဘာကြောင့်လဲဆိုတော့လူတိုင်းကကိုယ့်ရဲ့အတွင်းမှာရှိတဲ့ခံယူချက်တွေယုံကြည်မှုတွေကိုယ့်ရဲ့limitations တွေကိုပြန်ပြီးတော့ချုပ်နှောင်ထားတဲ့ limiting beliefs တွေငယ်ရာကနေကြီးလာတဲ့အချိန်မှာမိဘပတ်ဝန်းကျင်အတိုင်းဝိုင်းကနေပြီးတော့သင်ပေးခဲ့တဲ့အယူအဆတွေ and ကိုယ့်ရဲ့ subconscious mind လူတိုင်းမှာကျမတို့ရဲ့ conscious mind က 5% လောက်ပဲရှိတယ်လို့ပြောတယ်subconscious mind မသိစိတ်က95% ရှိတယ်လို့ပြောတယ် and so ကျမတို့လူတိုင်းကိုတကယ်တမ်းneed to ပါဖြတ်သန်းနေတဲ့အရာကျမတို့မသိစိတ်တင်ဖြတ်သန်းနေတာဆိုရင်အဲ့ဒီမသိစိတ်ကလေ95% ဆိုလို့ရှိရင် and အဲ့ဒီမသိစိတ်ထဲမှာကိုယ့်ရဲ့ခံယူချက်တွေအယူအဆတွေကိုပြန်ပြီးတားဆီးနေတဲ့စိတ်အပိုင်းအစတွေကလေရှိနေတာဆိုရင် then what are you gonna do ကျမတို့ဘယ်အရာကိုပဲကြည့်အဲ့ဒီကျမတို့ရဲ့ lens တွေ
အဲ့ဒီမျက်မှန်တွေကနေတဆင့်ကျမတို့အဲ့ဒီ shoot down တွေကနေတဆင့်ကြည့်မှာ so အဲ့ဒီမျက်မှန်လေးကိုတစ်ချက်ကလေးခွာချလိုက်နိုင်ရင်တော့မှ you can't unsee it တခါမြင်ပြီးတော့ရင်ပြန်မမြင်လို့မရအောင်တခါသိပြီးတော့ရင်ပြန်မသိလို့မရအောင် and it is said that awareness အလိုလိုသိတဲ့စိတ်ကိုယ့်ရဲ့အသိစိတ်အဲ့ဒီ awareness က once expanded cannot go back to the original position ကျေပြီးသွားပြီဆိုရင်ပြန်ချုံလို့မရအောင်မသိဘူးဆိုပြီးတော့အတင်းစွညင်းလို့ရတယ်ဟန်ဆောင်လို့ရတယ် the deep down ကိုမြင်ပြီးတော့ရင်ပြန်မမြင်လို့မရအောင် so my intention is that ဒီနေ့ကျမအတူတူရှိရခြင်းဟာဒီမှာရှိတဲ့သူတွေအကုန်လုံးကိုယ့်ရဲ့အဲ့ဒီ shoot down လေးနည်းနည်းလေးပြောင်းလဲသွားရင်ကိုပဲ my job is done all right so ကျမဒီမှာပထမဦးဆုံးမစခင်မှာမိကွန်းလေးတွေတချို့မေးခြင်းတယ် and အဲ့ဒီမှာကျမကိုယ့်ရဲ့ poll ပေါ့နော်အဲ့ဒီမှာကိုယ့်ရဲ့ number လေးနဲ့ကိုယ်နဲ့ကိုက်ညီတဲ့အရာနဲ့အတူတူကျမကိုဒီ chat box ထဲမှာရေးပေးပါ so အဲ့ဒါဘာလဲဆိုတော့ဒီမှာရှိတဲ့သူတွေအကုန်လုံး right ကိုယ့်ရဲ့ life မှာအနည်းဆုံးတစ်ခေါက် okay အနည်းဆုံးတစ်ခေါက် anxiety စိတ်ပူတာပူပန်တော့ကရောက်တာညအိတ်လို့မရတာ whatever that is အဲ့ဒီပူပန်တဲ့အတွေးတစ်ခုပေါ့အဲ့ဒီအတွေးတစ်ခုကလွန်ခဲ့တဲ့တစ်ပတ်မှာတစ်ခါဖြစ်တယ်ဆိုရင်1လို့ရေးပေးပါတလမှာတစ်ခါဖြစ်တယ်ဆိုရင်2လို့ရေးပေးပါတစ်နှစ်မှာတစ်ခါဖြစ်တယ်ဆိုရင်3လို့ရေးပေးပါ chat box ထဲမှာတစ်ပတ်မှာတစ်ခါဆို1တလမှာတစ်ခါဆို2တစ်နှစ်မှာကြာမှာတစ်ခါဖြစ်တယ်ဆိုရင်3 because tomorrow ဒီမှာ2C 3C it's amazing right တလမှာတစ်ခါလောက်ပဲရှိရဆို that's good တစ်နှစ်မှာတစ်ခါလောက်ပဲရှိတယ်ဆိုရင် that's even better and ဒီကနေပြီးတော့ကျမကI'm the devil's advocate ပေါ့နော် because ဒီနေ့ဒီ session လေးကိုလုပ်ရတဲ့အတွက်ဘာကိုပြောချင်လဲဆိုတော့တကယ်ပဲတလမှာတစ်ခါပဲစိတ်ပူပန်တော့ကရောက်ရတယ်တကယ်ပဲတစ်နှစ်မှာတစ်ခါပဲစိတ်ပူပန်တော့ကရောက်ရတယ် so amazing keep doing what you're doing right ပြီးရင် share လုပ်ပါအောင်ဘာတွေလုပ်နေလဲဆိုတာဒါပေမဲ့ကျမတစ်ဖက်ကနေပြောချင်တာကကိုမသိဘဲနဲ့ဖြစ်လို့ဖြစ်နေမှမသိဘူးဆိုတာဖြစ်နိုင်သလား is it possible that you didn't even know that ကိုမှာပူပန်တော့ကရောက်နေရဆိုတာအဲ့တညအိတ်ရင်းနဲ့ဘာခနဲ့နိုးလာတာတကယ်တော့ကိုယ့်ရဲ့အတွင်းမှာအဲ့ဒီမသိစိတ်95%နဲ့မှာပူပန်တော့ကရောက်နေတာရှိနေရဆိုတာမှမသိဘူးဒါပေမဲ့ညအိတ်တဲ့အချိန်မှာဖတ်ဆိုပြီးလက်နိုးလာတယ်ပြီးတော့ပြန်အိတ်လို့မရအောင်ဒါပေမဲ့ you didn't know that ကိုမှာ anxiety slight low key anxiety လေးရှိနေရဆိုတာဖြစ်နိုင်သလားပေါ့ဖြည့်ပေးစရာမလိုဘူးကိုပြန်ပြီး reflect လုပ်ကြည့်ဖို့ကျွန်မဒီကနေ invite လုပ်ချင်တယ် because as I said ကျွန်တော်လူတိုင်းရဲ့95% 95%ကမသိစိတ်ဆိုရင်မသိစိတ်ဆိုတဲ့အတိုင်းကိုမသိတဲ့အရာတွေအများကြီးပဲ and ဒီကနေပြီးတော့ကျွန်မထပ်ပြီးတော့ဖိတ်ခေါ်ချင်တာကဒီမှာရှိတဲ့သူတွေဒီအလုပ်တွေကိုစပြီးတော့လုပ်ဖူးနေတဲ့သူတွေရှိမယ်ကြားထိုင်နေတဲ့သူရှိမယ် or maybe ကြားလဲထိုင်လို့မရဘူး personal development ဘာမှလည်းမလုပ်ဘူး it's totally fine မကျွန်မဖိတ်ခေါ်ချင်တာကဘာလဲဆိုတော့ကျမတို့အဆိုတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ you know what you know right ကိုဘာသိလဲဆိုတော့ကိုသိတယ်ကျမနာမည် Arabelle ဆိုတာကျမသိတယ်ကျမyou know ကျမမှာစပိန်ရှိတယ်ဆိုတာကိုကျမသိတယ်ကျမကားမောင်းတတ်တယ်ဆိုတာကိုကျမသိတယ် right I also know what I don't know ကျမဘာမသိဘူးဆိုတာကိုလည်းကျမသိတယ်ဥပမာကျမဂျပန်လိုကျမပြောတတ်ဘူးအရိကတော့ကနေလွှဲလို့ရှိရင်ဘာမှမပြောတတ်ဘူး you know so ကျမဂျပန်လိုမပြောတတ်တာကျမသိတယ်ကျမကိုအခုလီမြန်ကြီးလာပြီးတော့ပြက်နေတယ်ပြင်ပေးပါဆိုရင် I don't know how to fix an airplane right ကျမလီမြန်မပြင်တတ်ဘူးဆိုတာကိုကျမသိတယ်so ဒီမှာရှိတဲ့သူတွေအကုန်လုံးလဲကိုဘာသိလဲဆိုတာကိုလည်းသိတယ်ကိုဘာမသိဘူးလဲဆိုတာကိုလည်းသိတယ် but there's a big chunk and အကြီးကြီးကဘာလဲဆိုတော့ we don't know what we don't know ကိုဘာမသိဘူးလဲဆိုတာကိုမသိအဲ့ကိုဘာမသိဘူးလဲဆိုတာကိုမသိတဲ့နေရာကအကြီးကြီး and အဲ့ဒီအကြီးကြီးမှာကျမတို့ရဲ့စိတ်ကနေပြီးတော့ no Arabelle ငါအကုန်သိတယ်လို့ပြောလို့ရတယ် because ကျမလည်းငငယ်တုန်းကmiss know all ငါအကုန်သိတယ် right ဒါပေမဲ့ the moment ကျမငါအကုန်သိတယ်လို့ပြောလိုက်တဲ့အချိန်ဟာတကယ်တမ်းကျမမသိတဲ့အချိန် because ကိုအသက်20ပဲဖြစ်ဖြစ်30ပဲဖြစ်40ပဲဖြစ်50ပဲဖြစ်ဖြစ်ကိုမသိတဲ့အရာတွေအများကြီးရှိသေးတယ် so ကျမဒီနေ့မှာဘာကို invite လုပ်ချင်လဲဆိုတော့ I don't know what I don't know ဆိုတဲ့နေရာလေးကနေပြီးတော့နားထောင်ပေးပါလို့ကျမဖိတ်ခေါ်ချင်တယ်ငါမသိသေးတာတွေကိုမသိသေးဘူးဆိုတဲ့နေရာလေးကနေ so with that ကျမနောက်မိကွန်းလေး poll လေးတစ်ခုလုပ်ချင်တာကအခုကျမတို့က 1C 2C 3C ရေးထားတဲ့သူတွေက so that means that ကျမတို့တစ်ပတ်တစ်ခါပဲဖြစ်ဖြစ်တစ်လတစ်ခါပဲဖြစ်ဖြစ်တစ်နှစ်တစ်ခါပဲဖြစ်ဖြစ်စိတ်ပူပန်ရတာတော့ရှိတာပဲ and everybody knows that ကျမတို့စိတ်ပူပန်ရတယ်ဆိုလို့ရှိရင်ဒီလိုမကောင်း
right နေလို့မကောင်းဘာလို့နေလို့မကောင်းလဲဆိုတော့ပထမဦးဆုံးစိတ်ပူရတယ် and then အဲ့ဒါကျမတို့မစားခြင်းမတောက်ခြင်းဖြစ်မယ် or တချို့တွေက emotional eating စိတ်တွေရှုပ်လာတယ်အစားတွေရမ်းစားတယ် right တယောက်နဲ့တယောက်မတူ and တချို့တွေကစိတ်တွေပူတာကိုကိုယ့်အနေကိုယ်တော့ awareness မရှိတဲ့အတွက် because why that 95% awareness မရှိတဲ့အတွက်ကိုယ့်အနေကိုဘာတွေဖြစ်လို့ဖြစ်နေမှန်းတော့မသိတဲ့အချိန်ကြတော့သားသမီးတွေနဲ့ကိုယ့်ရဲ့ coworkers တွေနဲ့ colleagues တွေနဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေနဲ့တစ်ကနေဆိုရင် trigger ဖြစ်ပြီသူတို့ဘာပြော Facebook မှာတယောက်ကရေးလိုက်တယ်ကိုနဲ့လည်းမဆိုင်ကိုကိုလည်းသူစဉ်းစားပြီးရေးတာမဟုတ်ဒါငါ့ကိုရေးတာပဲဖြစ်ရမယ်သူငါ့ကိုစောင်းပြောနေတာ trigger ထားဖြစ်မယ် right or တယောက်ကတွက်နေသူလှလှပပလေးပုံလေးတင်လိုက်တယ်ဟာအဲ့ဒီအချိန်မှာဟာသူတစ်ချိန်လုံးကြွားနေတာပဲ तू ကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကိုယ့်ဘက်ကနေပြီးတော့ trigger တွေစဖြစ်မယ် again these are little symptoms အဲ့ဒီ symptoms လေးတွေကဘာကြောင့်လဲဆိုကိုကငြိမ်းနေလို့ရှိရင်ဘယ်သူကမှကိုလာပြီးတော့လှုံ့ဆော်လို့မရအောင်ဘယ်သူကမှကိုလာပြီးတော့ trigger လုပ်လို့မရအောင်ကျွန်မအမြဲတမ်းပြောလို့ရှိရဲ့ကျွန်မအခုဒီခွက်ကလေးကိုကင်ပြီးကျွန်မလမ်းလျှောက်မယ်အခုကျွန်မအောက်မှာလမ်းဆင်းလျှောက်တဲ့အချိန်မှာကျွန်မတိုက်ကိုတကွေ့ကွေ့လိုက်တဲ့အချိန်မှာဟိုဘက်ကလူကလေကွေ့လာတာနဲ့ကျွန်မနဲ့အတူတူဝင်တိုက်မယ်ဝင်တိုက်လို့ဒီခွက်ကမှောက်ကျသွားရင် coffee ထွက်လာမယ် right အဲ့ဒီထွက်လာတဲ့ coffee ဟာကျွန်မသူ့အပြစ်လားသူလှုပ်လို့ကျွန်မရဲ့အထက်က coffee ထွက်လာတာလားကျွန်မရဲ့ခွက်ထဲမှာ coffee ရှိနေလို့ coffee ထွက်လာတာလား right တကယ်လို့မဟုတ်ကဲကျွန်မဒီရေကြားကြီးကိုကင်ပြီးတော့ကျွန်မလမ်းလျှောက်နေတဲ့အချိန်မှာအဲ့ဒီလူနဲ့ခလုတ်တိုက်တဲ့အချိန်မှာဒီရေကြားထဲကနေ coffee ထွက်မလားရေထွက်မလားရေပဲထွက်လာမယ် why ဒီကြားထဲမှာရေပဲရှိလို့ so what that means is that ကျမတို့ရဲ့အတွင်းမှာရှိနေတဲ့အရာဟာအပြင်ကလှုံ့ဆော်လိုက်တဲ့အချိန်မှာထွက်လာတာသူတို့ကြောင့်ငါစိတ်ဆိုးရတာမဟုတ်သူတို့ကြောင့်ငါ trigger ဖြစ်ရတာမဟုတ်သူတို့ကြောင့်ငါပူပန်ရတာမဟုတ်ဘူးငါရဲ့အတွင်းမှာဒါတွေရှိနေလို့ခလုတ်တိုက်တဲ့အချိန်မှာ coffee ဆိုလဲ coffee matcha ဆိုလဲ matcha latte ဆိုလဲ latte Earl Grey ဆိုလဲ Earl Grey ကိုယ့်ရဲ့ခွက်ထဲမှာရှိတဲ့ဟာပဲထွက်လာလို့ရမယ် right so အခုဒီမှာရှိတဲ့သူတွေကိုကျွန်မ another poll မေးချင်တယ် and အဲ့ဒါပါလေဆိုတော့ကိုယ်မှာရှိတဲ့အဲ့ဒီပူပန်သောကတွေအိုးဘဝကိုတုံ့ပြန်နေကိုယ့်ရဲ့တုံ့ပြန်ချက်တွေ right and သူများကဘာပဲပြောဘလို့ပဲလို့ပြင်ပကဘလောက်လုံဆုံမှုတွေပဲရှိကိုယ့်ရဲ့အဲ့ဒီ perspective လေးတစ်ခုကိုပြောင်းလိုက်ခြင်းအပြင်အဲ့ shoot down လေးတစ်ခုကိုပြောင်းလဲလိုက်ခြင်းအပြင်အဲ့မျက်မှန်လေးကိုတလွှာချွတ်လိုက်ခြင်းအပြင်ကိုဘဝကို navigate လုပ်တဲ့ပုံဒီလမ်းကို navigate လုပ်တဲ့ပုံအဲ့ဒီကိုယ့်ရဲ့တုံ့ပြန်မှုတွေကပို့ပြီးတော့ကောင်းလာမယ်ကိုယ့်ရဲ့ anxiety တွေကပို့ပြီးကျသွားမယ်ဆိုရင်လိုချင်တဲ့သူဆိုလို့ရှိရင်ကျမတို့ yes လို့ chat box လေးထဲမှာရေးပေးပါမလိုချင်ဘူး Arabelle ကိစ္စမရှိဘူးစိတ်ကတော့ဆက်ပူချင်သေးတယ်ဆိုရင်ကျမတို့ no လို့ရေးပေးပါ because လူတိုင်းကျမတို့နည်းနည်းလေးအတွင်းကနေ calm ဖြစ်သွားမယ်ဆိုရင်ကျမတို့မှာကောင်းကျိုးတွေအများကြီးရှိတယ်အဲ့ဒီကောင်းကျိုးတွေကဘာလဲဆိုတော့ပထမဦးဆုံးစိတ်ငြိမ်နေကိုလူတွေကိုတုံ့ပြန်တဲ့ပုံကတစ်ခနဲ့ဆိုရင် trigger မဖြစ်တော့ဘူး right and then အဲ့ဒါချက်ကိုကျမတို့ anxiety ဖြစ်တယ်အဲ့ပူပန်သောကရောက်တယ်ဆိုလို့ရှိရင် physically ကျမတို့ခန္ဓာကိုယ်ထဲမှာ physiologically ဘာ impact ရှိတယ် because ကျမတို့လူတိုင်းဟာတော်ရုံတန်ရုံ anxiety ကိုရတယ် because it's a stress အဲ့ဒီ stress ကကျမတို့လူတိုင်းဟာခံနိုင်ရင်ရှိတယ်တော်ရုံတန်ရုံဒါပေမဲ့ကျမတို့ကအဲ့ဒီ stress က chronic ဖြစ်လာတဲ့အချိန်မှာ chronic stress meaning အများကြီးလည်းမဟုတ်ဘူးနည်းနည်းအဲ့မှာ chronic stress ကဖြစ်လာရင်ဘာဖြစ်လဲဆိုတော့ကျမတို့ရဲ့ခန္ဓာကိုယ်ထဲမှာအမြဲတမ်းcortisol ဒီ stress hormone တွေအမြဲတမ်းထွက်တယ်အဲ့ဒီအချိန်မှာကျမတို့ပြီး adrenaline တွေကထွက်မယ် cortisol တွေကထွက်မယ်အဲ့ဒါကတစ်နေ့လည်းမဟုတ်နှစ်နေ့လည်းမဟုတ်သုံးနေ့လည်းမဟုတ်လေးနေ့လည်းမဟုတ်ရက်ရှည်လာများမတိတောင်မတိဘဲနဲ့ဖြစ်နေတဲ့အချိန်မှာကျမတို့အမျိုးသမီးတွေအတွက်ဆိုလို့ရှိရင်ကျမတို့ community ထဲမှာများက majority ကအမျိုးသမီးတွေဖြစ်နေတဲ့အတွက် the feminine is strong ဒါပေမဲ့masculine presence ရှိတာကိုလည်းအင်မတန်ဝန်တာပါတယ်အဲ့တော့တကယ်လို့ဒီမှာရှိတဲ့အမျိုးသားတွေလည်းကိုယ်မှာအမျိုးသမီးရှိမယ်ချစ်တဲ့သူရှိမယ်သားသမီးရှိမယ်ညီမတွေရှိမယ်မိခင်တွေရှိမယ်ဆိုတော့ကိုဒီ knowledge တွေပြန် share လုပ်လို့ရတယ်ဘာကြောင့်လဲဆိုတော့ကျမတို့အဲ့လိုမျိုး stress တွေတစ်ချိန်လုံးဖြစ်နေ anxiety တွေတစ်ချိန်လုံးဖြစ်နေphysiologically ကျမတို့ရဲ့ hormonal imbalance ဖြစ်လာတယ်အဲ့ဒီ hormonal imbalance ဖြစ်လာတဲ့အချိန်မှာကျမတို့ some of the symptoms တွေကဘာတွေဖြစ်မလဲဆိုတော့ညအိတ်မပျော်
အိပ်ပြီးသွားရင်လည်းပြန်နိုးလာတယ်။အော်အိပ်နေတဲ့အချိန်မှာဖက်ခနဲ့နိုးလာတယ်။အရေးရမဝအောင်။ or ကျမတို့အိပ်တယ်ဆိုရင်ကျမတို့မှာ brain wave တွေကအမျိုးမျိုးရှိတယ်။ကျမတို့ deep sleep မရဘူး။ or deep sleep က20%တောင်မရှိဘူး။ကျမတို့ REM sleep က20%တောင်မရှိဘူးဆိုရင်ကျမတို့ရဲ့အဲ့ဒီ sleep level တွေပေါ်မှာမူတည်ပြီးတော့ကျမတို့ရဲ့ brain wave level ပေါ်မှာမူတည်ပြီးတော့ကျမတို့ရဲ့ခန္ဓာကိုယ်ကညအိတ်လို့ရှိရင်သူ့ရဲ့ physical healing liver ဆိုလို့ရှိရင်လည်းသူကနေသူတန့်ရှင်းရတာရှိတယ်ကျမတို့ရဲ့အုံနောက်ဆိုလို့ရှိရင်လည်းသူကနေသူပြန်ပြီးတော့ organize လုပ်ရတာရှိတယ်အဲ့ဒါတွေကိုအပြည့်အဝလုပ်ပိုင်ခွင့်မရတဲ့အချိန်မှာ over time ကျမတို့လူတွေကနေမကောင်းတာ illnesses တွေစပြီးတော့ဖြစ်လာတယ်That's why finding peace in the chaos ဆိုတဲ့ topic ကဘာကြောင့်အင်မတန်အရေးကြီးလဲဆိုတော့စိတ်ချမ်းသာဖို့တခုတည်းမဟုတ်ဘူးကျမတို့စိတ်ချမ်းသာရုံမှမက mental health ကို improve လုပ်နိုင်ရုံမှမကကျမတို့ရဲ့ physical health ကိုပါအများကြီး impact လုပ်နိုင်တယ် but not only that ဒီမှာရှိတဲ့သူတွေအကုန်လုံးဟာကိုစီဝါရေးနဲ့ကိုဒါမှမဟုတ် aspiring entrepreneurs တွေဖြစ်တဲ့အတွက်ကိုဘဝကိုဖြတ်သန်းတဲ့အချိန်မှာကိုယ့်ရဲ့ community ကို lead လုပ်တဲ့အချိန်မှာကိုဟာတည်ငြိမ်တဲ့မှန်ကန်တဲ့ grounded ဖြစ်တဲ့နေရာကနေပြီးတော့ဆုံးဖြတ်ချက်တွေကိုချနိုင်မယ် and if we can do that ကျမတို့ one person at a time တဖြည်းဖြည်းနဲ့ we can change the world right we can change the world ကျမတို့အခုကမ္ဘာမှာတွေ့နေရတဲ့ pandemic က covid မဟုတ်တကယ် pandemic ကဘာလဲဆိုတော့ mental health တကယ် pandemic ကဘာလဲဆိုတော့ anxiety ဆိုတော့အဲ့ဒါကြီးကိုကျမတို့တိတိကျကျဒီနေ့ကျမ share လုပ်သွားတဲ့ tools တွေတချို့ ਨੇ ကို implement လုပ်နိုင်မယ်ဆိုရင်ပထမဦးဆုံး your life will change so ဒီနေ့ကျမဘက်ကနေပြီးတော့ဒီမှာရှိတဲ့သူတွေအကုန်လုံးကိုယ့်ရဲ့ shoot down လေးကိုတနေရာကနေတစ်ချက်ကလေးပြောင်းပေးလိုက်နိုင်လို့ကိုယ့်ဘဝမှာအဲ့ဒီရလာတဲ့ရလက်ကြီးအကြီးကြီးဆိုလို့ရှိရင် would you want that အဲ့ဒါကိုလိုချင်မလားလိုချင်မယ်ဆိုလို့ရှိရင်ကျမတို့ chat box ထဲမှာ yes လို့ရေးပေးပါ so that I know that we are in the right place all right so ကျမဒီနေ့ပြောသွားမယ့် stories လေးတွေမှာကျမ life မှာဖြတ်သန်းခဲ့ရတဲ့ stories လေးတွေ ਨੇ ကျမရှင်ပြီးတော့ပြောပြသွားခြင်း ਨੇ and ကျမရဲ့ stories ကနေ through my stories through the way I articulate things ကျမ share လုပ်သွားတဲ့အရာတွေကနေတဆင့် my intention is that ဒီမှာရှိတဲ့သူတွေအကုန်လုံးကိုယ့်ရဲ့ story ကိုမမြင်နေသေးတဲ့အရာတွေကိုမမြင်ကျင်သေးတဲ့အရာတွေကိုမြင်ဖို့ ready မဖြစ်သေးတဲ့အရာတွေကိုကိုတဖြည်းဖြည်းတနေရာမှာ identify လုပ်နိုင်ပါစေဆိုရည်ရွယ်ချက်နဲ့ကျွန်မ share လုပ်သွားခြင်း ਨੇ and also ကျွန်မတို့ဒီမှာမသိကြတဲ့သူတွေလည်းရှိကောင်းရှိလိမ့်မယ် so မင်္ဂလာပါကျွန်မနာမည် Arabelle ပါကျွန်မကိုသူတွေကမေးတယ် Arabelle ကဘာလဲ life coach လား business coach လားဆိုရင်ကျွန်မ life coach လည်းမဟုတ်ဘူး business coach လည်းမဟုတ်ဘူးclinical psychotherapist လို့လည်းကျွန်မ identify မလုပ်ဘူးကျွန်မ I see myself as an artist of life life ရဲ့ artist တယောက်လို့ကျွန်မမြင်တယ်ဘာလို့ life ရဲ့ artist တယောက်လို့မြင်လဲဆိုတော့ကျွန်မရဲ့ life မှာအမြင့်ကြီးလဲသွားဘူးတယ်ဟိုးအောက်ဆုံးလဲကျဘူးတယ်အဲ့ဒီသွားတဲ့လှိုင်းကြီးကလည်းကျန်းတဲ့အချိန်တွေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျမစီကိုဘာပဲရောက်လာအဲ့ဒီအရာတွေကိုကျမကိုစုတ်တန်တစ်ခုနဲ့အရှိမ blank canvas တစ်ခုပေးတယ်လို့ပဲကျမကအမြဲတမ်းပကြီးဆွဲပြီးဖြတ်သန်းလာခဲ့တယ်အဲ့ဒီအချိန်မှာဒီလိုမျိုးဖြတ်သန်းလာနိုင်အောင်လို့လေဒီလိုမျိုး tools တွေကိုကျမသင်ယူလာခဲ့တာရောexperience အရာရောနဲ့ကျမကဒါကိုပုံစံနေပေါ်ပြီးတော့ကိုယ့်ရဲ့ဇလန်းကိုထွင်လာတဲ့သူတရားဖြစ်တဲ့အတွက်ကို artist တရားလို့မြင်တယ် and so the truth is ဒီမှာရှိတဲ့သူတွေအကုန်လုံးလေ you are all artists as well every single one of us ဘာဖြစ်လို့လဲဆိုတော့အခုဒီနေ့ကျမတို့အတူတူတွေ့ရတဲ့အချိန်မှာ imagine စိတ်ကူးယဉ်ကြည့်ပါကိုယ့်အရှိမှာ you have a blank canvas လုံးဝပကြီးဆွဲဖို့အဖြူရောင် canvas လေးတစ်ခုရှိနေတယ် and what I'm handing you right now is that you're ဒီမှာစုတ်တန် you're ဒီမှာကြိုက်တဲ့အရာတွေအကုန်လုံးယူလိုက်ကြိုက်တယ်လို့ချေ now is the moment to paint your life okay so the first point that I want to talk about today is inner peace in outer chaos ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြချင်တယ် so အဲ့ဒီအကြောင်းကိုပြောပြဖို့အတွက်ကို I need to bring you back to 6 years ago လွန်ခဲ့တဲ့6နှစ်အချိန်တော့ကျွန်မပြန်ခေါ်သွားမှရမယ် and ကျွန်မမှတ်မိတယ်လွန်ခဲ့တဲ့6နှစ်အချိန် well actually လွန်ခဲ့တဲ့6နှစ်တောင်မဟုတ်လွန်ခဲ့တဲ့9နှစ် like even up until 7 years ago ကျွန်မအမေလို့လည်းတစ်ခါမှမမြင်ခဲ့ဘူးကျမရဲ့ life မှာကျမရှိချင်တာကအကောင်နေကျမနွားတွေမွေးမယ်မြင်းတွေမွေးမယ်စိတ်တွေမွေးမယ်သိုးတွေမွေးမယ် and ကျမ business တွေအများကြီးလုပ်မယ်
That's all I wanted to do ဒါပေမဲ့ life had a different plan and ကျွန်မလွန်ခဲ့တဲ့6နှစ်ကသားလေးကိုရတဲ့အချိန်မှာ that was the pivotal moment in my life ကျွန်မဘဝရဲ့တကယ်ကိုအကွေ့အကြီးကြီးတစ်ခုဆိုလို့ရှိရင်မှန်တယ်။ဘာကြောင့်လဲဆိုတော့သားလေးကိုမွေးပြီးတဲ့အချိန်မှာကျွန်မ I really hit the rock bottom and အဲ့ဒီ rock bottom မှာပိုဆိုးတာပါလေဆိုတော့ကျွန်မမွေးပြီးသွားတဲ့အချိန်မှာကျွန်မ postpartum anxiety ကို experience လုပ်ရတယ်ဒီမှာမိခင်တွေတချို့ရှိလိမ့်မယ် and prenatal anxiety တို့ postpartum anxiety or depression experience အလုပ်ဖို့တဲ့သူတွေဆိုလို့ရှိရင် you will know that it is full on အဲ့တော့ကလေးတယောက်ကိုမွေးပြီးသွားပြီဆိုလို့ရှိရင်လည်းကျမတို့အမျိုးသမီးတွေအနေနဲ့ physically ခန္ဓာကိုယ်မှာပါအကုန်လုံးပြောင်းလဲသွားတာကျမတို့ muscles တွေကတချို့နေရာတွေမှာကွဲသွားတဲ့နေရာတွေရှိတယ်ဘိုက်မှာရှိတဲ့ muscles တွေဆိုလို့ရှိရင် it took time to come back together ကျမတို့အမျိုးသမီးရဲ့ခန္ဓာကိုယ်ကအင်မတန်ဆန်းကျယ်တယ် and ဒီခန္ဓာကိုယ်ထဲမှာရှိတဲ့ hormonally အများကြီးပြောင်းလဲသွားတယ် and so ရှေးတုန်းက indigenous tribes တွေမှာဆိုရင် what they used to say is that အမျိုးသမီးတယောက်ရဲ့ main ကလေးတယောက်ရဲ့ initiation the rite of passage ကျမတို့မြန်မာပြည်မှာဗုဒ္ဓဘာသာတွေမှာဆိုရင်ယောက်ျားလေးတွေအတွက်ပထမဦးဆုံးသူတို့ရဲ့ rite of passage initiation ကဘာလဲဆိုတော့ကိုရင်ဝတ်တာ right ဒါပေမဲ့ကျမတို့ main ကလေးတွေအတွက်မရှိဒါပေမဲ့သူတို့ကဘာပြောလဲဆိုတော့ဒီ main ကလေးတွေကကျမတို့လူတိုင်း energy ပေါင်းများများစွာဖြတ်တန်းတယ်ငငယ်တော့ကျမတို့မှာ maiden energy ဆိုတာရှိ maiden energy ဆိုတာ naive ဖြစ်တယ်မသိဘူးသူများတွေ attention ကိုလိုချင်တယ်သူများတွေကိုမနာလို့ဖြစ်တယ်ကိုယုံကြည်မှုမရှိဘူး right အဲ့ဒီကနေပြီးတော့ when you become a mother ကျမတို့က we transition into woman energy mother energy အဲ့ဒီ energy တခုကိုပြောင်းလဲသွားတဲ့အချိန်မှာ identity ကိုဘယ်သူပါဆိုတာလေးပြောင်းလဲသွားတယ်ဒီမှာအမိခင်ရှိလားရှိတယ်ဆိုလို့ရှိရင် let me know ဒီမှာကိုကလေးရပြီးတဲ့အချိန်မှာကို you don't even know who you are anymore because your identity changed အရင်တော့အဲ့လိုမျိုး freedom မရှိတော့ဘူးရင်တော့အဲ့လိုမျိုးသွားချင်တိုင်းသွားလို့မရတော့ရင်တော့အဲ့လိုမျိုးဆုံးဖြတ်ချင်တိုင်းဆုံးဖြတ်လို့မရတော့ဘူး and if you are lucky ကိုမှ support တွေအများကြီးရှိနေတယ်ဆိုရင် then you are very lucky right I didn't have that and အဲ့ဒီအချိန်မှာကျမ postpartum anxiety and to a point where ကျမအတန်တွေကိုအရင် sensitive ဖြစ်တယ်အဲ့တော့ဘလောက်တောင်မှဆိုးလာလေဆိုရင်လမ်းမှာကားမောင်းသွားတယ်ဆိုရင်ဒီ pedestrian crossing ကမီးလုံးကစိမ့်လို့တီနဲ့မြည်တဲ့အရာမသိလို့ရှင်ကျမနားမှာspeaker ကြီးနဲ့လာပြီးဖွင့်ထားတဲ့အတိုင်းပဲ it was so loud everything was really crazy and သားကိုလေကျမတစ်ချိန်လုံးပူစရာမရှိတစ်ချိန်လုံးပူနေတယ် again ဒီမှာမိခင်တွေတချို့ဆိုရင်နားလဲလိမ့်မယ်ကျမတို့ phantom cries ဆိုတာရှိတယ်ကလေးကတကယ်မအော်ရင်တော့အော်တယ်လို့ကြားနေတာကလေးကတကယ်မခေါ်ရင်တော့ခေါ်တယ်လို့ကြားနေတာရေချိုးခန်းထဲရောက်သွားရင်တော့ကလေးကမငုံအိတ်နေတာ but you hear phantom cries and it was so bad for me now အဲ့လိုမျိုးဖြစ်တဲ့အချိန်မှာကျမတယောက်တည်း support လည်းမရှိဘူး and အဲ့ဒီအချိန်မှာ identity ရလည်းမတူတော့ဘူးအလုပ်ကလည်းတခြားမလုပ်နိုင် support လည်းမရှိဘူး postpartum anxiety လည်း experience လုပ်နေ and physically physiologically everything is changing ကျမရဲ့ identity ငါဟာဘယ်သူပါဆိုတာလေမသိတော့ဘူးကို in that moment မှာ naturally ကျမရဲ့ the first reaction ကဘာလဲဆိုတော့ victim mentality ငါ trap ဖြစ်နေပြီငါဒီကနေဘယ်လိုဖောက်ထွက်မလဲငါဒီကနေဘယ်လိုဆက်သွားမလဲငါလုံနိုင်ရင်လားငါဖြစ်နိုင်ရင်လားငါ I don't know I remember many days and many nights ကျမတယောက်တည်းကျမ်းမြေမှာထိုင်ပြီးတော့ငိုနေခဲ့တဲ့အချိန်တွေဘယ်သူမှမသိပဲနဲ့ so many days and so many nights however in that moment မှာကျမဘာမှတ်မိလာလဲဆိုတော့ I remember that this was the moment that's going to change my life because in that moment မှာကျမဆက်ပြီးတော့ I could stay stuck or I could make a choice the power of choice ရွေးချယ်မှုတစ်ခုအော်ဒီမှာရှိတဲ့သူတွေအကုန်လုံးမေးချင်တယ်ဒီမှာရှိတဲ့သူတိုင်းဟာမိခင်မဟုတ်ဘူးကိစ္စမရှိဘူး you may or may not be a mother but ဘဝမှာရွေးချယ်မှုတွေလုပ်ခဲ့ရတဲ့အချိန်ကြီးရှိခဲ့လား I'm sure ဒီတငယ်ချင်းနဲ့ဆက်ပေါင်းမလားမပေါင်းဘူးလားဒီ relationship မှာဆက်နေမလားမနေဘူးလားဒီအလုပ်မှာဆက်နေမလားမနေဘူးလားဒီနိုင်ငံပြောင်းရမလားမပြောင်းရဘူးလား matcha latte တောက်မလား cappuccino တောက်မလား choice အမြဲတမ်းရွေးချယ်မှုတွေဘဝမှာနေတူပါလုပ်နေရတယ် now I want to check in with the group မှာရှိတဲ့သူတွေအဲ့လိုမျိုး choice လုပ်တဲ့အချိန်မှာပိုင်နိုင်တေးချာ
တိုင်းဆိုပြီးတော့ choose မလုပ်နိုင်ခဲ့တဲ့သူတွေရှိတယ်ဆိုလို့ရှိရင် please let me know in the comment box. Yes, that's me ဆိုပြီးတော့ကျွန်မကို comment box ထဲမှာရေးပေးပါ if that's you. Because လူတိုင်းဘဝမှာတစ်ချိန်မှာရွေးချယ်မှုတွေလုပ်တဲ့အချိန်မှာဇဝေဇဝါဖြစ်ခဲ့တဲ့အချိန်တွေရှိမယ် Has anybody experienced that? ဇဝေဇဝါဖြစ်ခဲ့တဲ့အချိန်တွေရှိခဲ့လား live မှာအဲ့လိုမျိုးအချိန်မှာကျွန်မအမြဲတမ်းပြောနေကြရှိတယ်အဲ့ဒါဘာလဲဆိုတော့ the power of choice ကျမတို့ကတခါလေကြာရင်ထင်တာမရွေးလို့ရှင်ငငယ်တော့ကရည်စားထားမှုတဲ့သူတွေဆိုရင်သိလိမ့်မယ် right သူ့ကိုလည်းကြိုက်တယ်သူ့ကိုလည်းကြိုက်တယ်ဘယ်သူ့ကိုရွေးရမလဲမသိဘူးအေးနှစ်ယောက်လုံးမရွေးတော့ဘူးကွာဆိုကြိုးရှိရှိနဲ့ဆွဲထားမယ် right the thing is that မရွေးချယ်လို့ရှိရင် it's heavier ပိုပြီးလေးတယ်ဘာကြောင့်လဲဆိုတော့ဒါရဲ့ energy ကိုလည်းကိုယ်ကတည်ထားတယ်ဒါရဲ့ energy ကိုလည်းကိုယ်ကတည်ထားတယ် sitting on the fence ခြံပေါ်မှာဟိုဘက်ခြံလည်းမခုံဒီဘက်ခြံလည်းမခုံထိုင်နေခြင်းဟာပို့ပြီးတော့လေးတယ် so in that moment ကျွန်မဘာကိုမှတ်မိသွားလဲဆိုတော့ you know what I need to make a choice and in that moment despite ကျွန်မက hormonally physiologically physically emotionally mentally brand new mother အနေနဲ့ဒီကလေးလေးတယောက်နဲ့ကျွန်မညာတိုင်းကိုကျွန်မကိုကလေးလာပြီးတော့ထိန်းပေးမဲ့သူလည်းမရှိဘူး every half hour every hour ကျွန်မထပြီးတော့ကလေးကိုနှုတ်တိုက်ပေးရတာနဲ့ဟိုနေပြီးလဲပေးရတာနဲ့ that was ongoing non-stop ကျွန်မတယောက်တည်းနေ့လယ်ပိုင်းဆိုရင်ကျွန်မအလုပ်လုပ်တယ် and in that moment I had to make a choice and any choice က you know what I am not the victim of my circumstancesငါအခုရောက်နေတဲ့အခြေအနေတွေရဲ့ victim တယောက်မဟုတ်ဘူး this is the moment that I rise ဘာကြောင့်လဲဆိုတော့ဒီအချိန်မှာငါရဲ့ရှုထောင့်ပြောင်းလိုက်ခြင်းအပြင်ဒါတွေအကုန်လုံးကငါအတွက်သာဖြစ်နေတာဆိုရင်ငါဘဝကိုဘယ်လိုပြောင်းလဲမလဲဆိုတဲ့အဲ့ဒီမိကွန်းလေးတစ်ခုဟာ everything changed for me bit by bit ကျမရဲ့ရှုထောင့်တွေစပြီးပြောင်းလာတယ်ပြောင်းနေတဲ့အချိန်မှာဒါလေး9လ6လလောက်ရှိတဲ့အချိန်မှာကျမ business ကိုပြန်ပြီးစလုပ်တယ် now ကျမ business ကိုပြန်ပြီးစလုပ်တယ်ဆိုတာ I didn't have a choice မလုပ်လို့မရအောင်ကျမကိုဘယ်သူမှထောက်ပံ့နေငွေကြေးထောက်ပံ့နေရလို့လည်းမရှိဘူးဘယ်သူမှပေးမဲ့လို့လည်းမရှိဘူး I had to do it so I did it now အဲ့ဒီမှာကျမ business ကိုစပြီးလုပ်တဲ့အချိန်မှာ within 6 months မှာ within 6 months သားလေးကိုကျမအဲ့ဒီအမျိုးဆုံးဖြစ်နေပြီးတော့ဆုံးဖြတ်လိုက်တဲ့6လအတွင်းမှာ now ကျမဒီ numbers တွေကိုပြောတာဘယ်သူမှကြွားတာမဟုတ်ဘူး I'm not bragging at all ဒါပေမဲ့ I'm sharing that when you can shift your mind anything is possible ကျမမှတ်မိအဲ့ချိန်ကျမ Melbourne မှာနေနေတဲ့အချိန် မှာ within 6 months မှာ brand new mother ညတိုင်း the stretch အိပ်ရတယ်ဆိုတာမရှိဘူးကျမလွန်ရုံချွန်အိပ်ရရင်တနားတယောက်တည်းစူးစမ်းရုံကနေကျမ within 6 months I was able to generate $500,000 in my business now အဲ့ဒီလိုမျိုးလုံးနိုင်တယ်ဆိုတာက it was all because of the power of choice အဲ့ဒီ choice ကပါလေငါဟာဒီ circumstances ရဲ့ victim မဟုတ် so ဒီမှာရှိတဲ့သူတွေအကုန်လုံးကိုကျွန်မအခု invite လုပ်ချင်တာကဘာလဲဆိုတော့အခုကိုယ့်ဘဝမှာကြုံနေရတဲ့ situation တစ်ခုရှိမယ်တချို့သူတွေက economically တချို့သူတွေက relationship တချို့သူတွေက relationship ဆိုတာ romantic ဖြစ်စရာမလိုဘူးတငယ်ချင်းနဲ့ relationship လည်းဖြစ်နိုင်တယ် colleagues နဲ့ relationship လည်းဖြစ်နိုင်တယ် and တချို့သူတွေကကိုယ့်ရဲ့အတွင်းမှာအမြဲတမ်းပူလောင်နေတာကြီးက pattern ကြီးတစ်ခုလိုဖြစ်ကောင်းဖြစ်လိမ့်မယ် I want to ask you now ကိုသာအခုအချိန်မှာငါရဲ့အခုဒီ circumstances ရဲ့ victim ခံရသူမဟုတ်ဘူးဆိုတဲ့ perspective လေးကိုပြောင်းလိုက်နိုင်ရင်ကို life တစ်ခုလုံးမပြောင်းလဲသွားနိုင်ဘူးလား right so အဲ့ဒီမေးခွန်းလေးကို I want you to sit with that question and with that ကျမအခုဘာလုပ်ချင်လဲဆိုတော့ဒီမှာရှိတဲ့သူတွေကို just a few minutes I want you to experience that because ကျမကအဲ့ဒီ the power of choice ဆိုတာက okay ငါဒီလိုရွေးချယ်လိုက်ပြီ hey ဆိုပြီးတော့ပြီးသွားတာမဟုတ်ဘူး obviously ကျမနေ့တိုင်း follow through လုပ်ရတယ်အဲ့တော့အဲ့ဒီအချိန်မှာ follow through လုပ်ဖို့ကကျမမှာမရှိဆုံးကဘာလဲဆိုတော့အချိန်ဘာကြောင့်လဲဆိုတော့အိမ်လည်းလုပ်ရတယ်ကလေးလည်းလုပ်ရတယ်ညလည်းမအိပ်ရဘူး business ကိုလည်း build လုပ်နေရတယ်ဆိုတဲ့အချိန်မှာဒါပေမဲ့ what I had was 1 to 2 minutes အဲ့ဒီ1 minute 2 minute မှာကျမပုံမှန်လုပ်လာလိုက်တာဟာas you can see 6လအတွင်းမှာ
ဘာမှကိုမဆိုင်တော့ life ကနောက်တစ်နှစ်ကြာတဲ့အချိန်မှာဘာမှကိုမဆိုင်တော့ it's been pivoting ဒီမှာရှိတဲ့သူတွေ I want you to just close your eyes မျက်လုံးလေးတွေကိုခဏလေးမိတ်ကြည့်စေချင်တယ် if you can လက်ထဲမှာဘာမှကင်ထားစရာမလိုဘူး just မျက်လုံးလေးမိတ်ပြီးတော့ just normal breaths deep breaths in and deep breaths out ရှူသွင်းမယ်ရှူထုတ်မယ် that's it just ရှူသွင်းတာ okay ရှူသွင်းနေပြီ and then ရှူထုတ်နေပြီ now from there ကျမဒီကနေပြီးတော့အသက်ကိုပြင်းပြင်းရှူစေခြင်းတယ် now long and deep breath in hold one bite ထဲထိရှူမယ် and then long and deep breath out and that's it နောက်တစ်ခါ long and deep breath in one bite ထဲရှူမယ် and then long and deep breath out and that's it ဒီတစ်ခေါက်ရှူသွင်းတဲ့အချိန်မှာ long and deep breath in ပြန်ရှူထုတ်တဲ့လေကိုရှူသွင်းတဲ့လေထဲပို့ပြီးတော့ကြာစီခြင်းနဲ့ and then breathe out from your mouth ပါးစပ်ကနေရှူထုတ်မယ် and that's it just 2 more times deep breath in and deep breath out and then အဲ့ဒီနေရာကနေပြီးတော့ကိုယ့်ရဲ့လက်ကလေးတွေကို one bite ပေါ်ကိုတင်လိုက်ပါ just put your hands on your tummy that's it deep breath in and out exhale က inhale ထက်ပိုပြီးတော့ရှည်မယ် long and deep breath in and out and that's it one more time and exhale and that's it မျက်လုံးလေးတွေခဏလေးဆက်ပြီးပိတ်ထားမယ်အဲ့ဒီနေရာမှာပဲအခုဝင်သက်ထွက်သက်ကို just long and deep breath in ရှူသွင်းပြီးရှူထုတ်လိုက်တဲ့အချိန်မှာခန္ဓာကိုယ်ထဲမှာပြောင်းလဲသွားတဲ့ပြောင်းလဲမှုလေးတွေကိုသတိထားမိစေချင်တယ် just a slight shift ကိုယ့်ရဲ့နှလုံးခုန်တာတွေပို့ပြီးတော့ပုံမှန်ဖြစ်လာမယ် you feel more in your body ခန္ဓာကိုယ်ထဲမှာပို့ပြီးတော့ရှိလာမယ် and I want you to quickly scan ခေါင်းပေါ်ကနေပြီးတော့ scanner တစ်ခုရောက်လာတယ်လို့ပဲကိုယ့်ရဲ့စိတ်ထဲကနေပြီးတော့ just pay attention to your hair ကိုယ့်ရဲ့သပင်အဲ့ဒီ scanner တစ်ဖြည်းဖြည်းသပင်ကနေပြီးတော့နှစ်ဖူးမျက်ခုံးမျက်လုံး and all the way down လက်ပင်ပခုံး and ရင်ဘတ် and then solar plexus ရင်ခေါင်း and all the way down တင်ပဆုံရိုး and then all the way down your thighs အဲ့ဒီကနေဒူးခေါင်းဒူးခေါင်းကနေခြေသလုံး and all the way down ခြေမလေးအထိရောက်သွားမယ် that's it one more deep breath in and out and that's it now you can come back ခုကျမတို့ရှိတဲ့နေရာကို ready ဖြစ်ပြီဆိုရင်ပြန်လာလို့ရပြီ and that's it ready ဖြစ်ပြီဆိုမျက်လုံးလေးတွေဖွင့်လို့ရပြီ beautiful now do you feel better ပို့ပြီးတော့ငြိမ်သွားတယ်လို့ခံစားရတယ်ဟုတ် and then ကိုကခန္ဓာကိုယ်ထဲမှာပို့ပြီးတော့ရှိသွားတယ် right and then ဒီ practice က it's totally free လူတိုင်းမှာ access ရှိတယ် you know ကြိုက်တဲ့အချိန်မှာလုပ်လို့ရတယ် so the first step က finding inner peace in the outer chaos ကဘာလဲဆိုတော့ remembering that ကျမတို့မှာ powerful အဖြစ်ဆုံးလက်နက်တစ်ခုရှိတယ်အဲ့ဒီလက်နက်ကကျမတို့ရဲ့ breath ရှူသွင်းနိုင်တဲ့အသက်အဲ့တော့ကျမအဲ့ဒီအချိန်မှာ that's all I did the power of choice ငါဟာငါရဲ့ circumstances ရဲ့ victim မဟုတ်ဘူး
and ငါဒါကိုငါအသက်ရှူသွင်းရှူထုတ်1 minute 2 minute deep breath in and deep breath out and then if I can stay in my body because လူတိုင်းကဘယ်မှာနေတာလဲဆိုဒီမှာနေတာ most people live here ဘာတွေလုပ်ရမလဲဘသူတွေငါ့ကိုဘာထင်နေလဲလူတွေကိုထင်ကြည့်အောင်ဘယ်လိုလုပ်ရမလဲဟာ business တွေလုပ်အောင်မယ်ဟွာတွေလုပ်အောင်မယ်ဟာဒီဟာတွေလုပ်အောင်မယ်ကလေးတွေအကြောင်းလူကြီးတွေအကြောင်းအမေတွေအကြောင်းအဖေတွေအကြောင်း right စီးပွားရေးပတ်စံ everybody is here majority of 99.99% of people ဒီမှာမရှိကျမတို့ကဒီမှာနေနိုင်ရင်လူတွေကထင်တာ unconscious mind subconscious mind မသိစိတ်ဆိုရင်လူတွေကထင်တာအော်မသိစိတ်ဆိုတာဒီနားမှာသိစိတ်ဆိုတာဒီနားမှာ no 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 မသိစိတ်ကကျမတို့ခန္ဓာကိုယ်ထဲမှာနေတာ so when you can drop into your body you can feel a shift and အဲ့ဒီ shift ကိုက practice လုပ်လေကိုကပြောင်းလဲလာလိမ့်ဖြစ်လိမ့်မယ်အဲ့တော့ကျမကလေ brand new mom အနေနဲ့ that's all I did 1 to 2 minutes အချိန်ရတဲ့အချိန်ကလေး nap လုပ်နေတယ်ဆိုရင် then I have longer time and I did that that's step number 1 now step number 2ကကြတော့ဘာလဲဆိုတော့ကျမအဲ့ဒီအချိန်မှာ all right ငါရဲ့ဒီ circumstances တွေရဲ့ victim မဟုတ်ဘူးဆိုရင်ငါဘာလုပ်လို့ရလဲဆိုတော့ကျမစူးစမ်းရင်းနဲ့ဒီကလေးတစ်ဖက်နဲ့ကျမအရင်တော့ training တွေလုပ်တယ်ဆိုရင် literally ကျမဒီလိုမျိုး training လုပ်နေတဲ့အချိန်မှာကလေးလေးကိုပိုက်ပြီးကျမ breastfeed လုပ်ရင်းနဲ့ training လုပ်တာအဲ့ဒီအချိန်တော့ကျမ run လုပ်နေတဲ့ business တစ်ခုရှိတယ်အဲ့ဒီ business ကသူတွေကဆိုလို့ရှိရင်ကျမတို့Europe ကလူတွေအများကြီးပဲ Canada ကသူတွေအများကြီးပဲ so imagine ကျမ Melbourne on the other side of Australia and အဲ့ဒီကနေပြီးတော့ on the other side of the world အချိန်တွေကကိုလိုကန်လန်ပြောင်းမြန်နေဆိုတော့ကျမမနေ့4နာရီလဲထားလို့ရတယ်တခါလေည2နာရီလဲထားလို့ရတယ်အဲ့ဒီအချိန်မှာကျမတခါလေကြာရင်ကလေးကိုပိုက်ပြီးတော့ breastfeed လုပ်ရင်းနဲ့ကျမဒီလိုမျိုး training တွေကို run လုပ်လာတာ so လုံးနေရင်လည်းကျမရဲ့စီးပွားရေးကလည်းအများကြီးချက်ချင်းကိုတကယ်ကို result တွေအများကြီးတွေ့လာရတယ်အဲ့ဒီတွေးလာရတဲ့အချိန်မှာ then what I also started to see was လူတိုင်းမှာရှိတယ်ကျမရဲ့ limiting beliefs တွေစတွေ့လာတယ် and အဲ့ဒီ limiting beliefs တွေကဘာလဲဆိုတော့ကျမအဲ့ဒီအချိန်မှာအဲ့ဒီ business ထဲမှာအင်မတန်အောင်မြင်တဲ့သူတွေရှိတယ် now အဲ့ဒီအင်မတန်အောင်မြင်တဲ့သူတွေက most of them are not mothers အမေတွေမဟုတ်ဘူး singles they are single so သူတို့ကကြိုက်တဲ့အချိန်မှာကြိုက်တယ်လို့ business ကို run လုပ်လို့ရတယ် and သူတို့ရဲ့ social media post တွေကိုဖတ်တဲ့အချိန်မှာ they talk about သူတို့ဘယ်လိုမျိုးအလုပ်လုပ်တဲ့အကြောင်းဘယ်အချိန်မှာ content ကိုဘယ်လို create လုပ်တဲ့အကြောင်းဘယ်အချိန်မှာသူတို့ကဘယ်လိုမျိုးတွေ event တွေထွက်လုပ်လိုက်တဲ့အကြောင်း so then ကျမမသိစိတ်ထဲကနေပြီးတော့ကျမတို့နဲ့ရှင်းလာတယ်အဲ့ဒီရှင်းလာတာတွေကိုကျမဘယ်မှာတွေ့လာလဲဆိုတော့အားလုံးအလုပ်ပြီးသွားတဲ့အချိန်ညအိပ်ရဝင်တဲ့အချိန်မှာကိုယ်တိုင်တော့မှမတွေးဘဲနဲ့ခေါင်းထဲကနေအတွေးတွေထွက်လာတယ်အဲ့ဒီအတွေးတွေကပါလေဆိုတော့ငါလုံနိုင်ပါမလားငါဖြစ်နိုင်ပါမလားသူတို့လောက်ငါအချိန်မရှိတာငါသူတို့လောက်အောင်မြင်နိုင်ပါမလားငါဒီအဲ့ဒီ business field ထဲမှာငါသူတို့လောက် experience ရှိတာငါ am I good enough can I do that ဆိုတော့ doubts တွေအများကြီးကျမထွက်လာတာကိုတွေ့ရတယ် and then အဲ့ဒီကနေတစ်စင် limiting beliefs တွေကဘာလဲဆိုတော့ I started to see imposter syndromeဆိုတာကိုအတူလို့ထင်လာတာဘာကြောင့်လဲဆိုတော့သူတို့လောက်မှငါမသိလို့သူတို့လောက်မှငါမတက်လို့သူတို့လောက်ငါအချိန်မရှိလို့သူတို့လောက်ငါကံမကောင်းလို့သူတို့လောက်ငါမှာ support မရှိလို့ and so ကျမအဲ့ဒီ business ကိုစောက်လာတဲ့အချိန်မှာ I started to see that ကိုကအောင်မြင်နေတဲ့အရာတစ်ချိန်မှာကျမရဲ့ business မှာလမ်းနေရအလိုလိုပိတ်သွားတာတွေတွေ့ရတယ် and then I was like တာမန်အတွေးနဲ့ဆိုရင်yeah ဒီ business ကအဆင်မပြေဘူးမလုပ်သင့်တော့ဘူး right so ဒီမှာရှိတဲ့သူတွေကိုလည်းကျမမေးချင်တယ်ကိုယ့်ဘဝမှာကိုလမ်းတစ်ခုဖောက်နေတဲ့အချိန်မှာဘေးလမ်းမဲဖောက်ပိတ်ဆို့အတားစီရတွေ့မှာပဲတွေ့တဲ့အချိန်မှာဒီလမ်းတော့မကောင်းအရန်ခက်တယ်အဆင်မပြေဘူးဆိုပြီးတော့အရှုံးပေးခဲ့တဲ့အချိန်တွေရှိလားဒါမှမဟုတ်အဲ့လိုမျိုးတွေးခဲ့တဲ့အတွေးတွေရှိလားကျမကအဲ့ဒီအချိန်မှာ I realized that you know what ကျမအမြဲတမ်းကြားဘူးနေတဲ့စကားလုံးတစ်လုံးရှိတယ် and အဲ့ဒီစကားလုံးက neuroplasticity လို့ခေါ်တယ်ကျမတို့ neuroscience ဘက်ကနေကြည့်လို့ရှိရင် neuroplasticity ဆိုတာဘာလဲဆိုတော့ကျမတို့ရဲ့အုံနောက်ကြီးဟာဒီအတုံးလိုက်ကြီးမဟုတ်ဘူးကျမတို့ရဲ့အုံနောက်က mold လုပ်လို့ရတယ်ပုံစံသွင်းလို့ရတယ် at any given moment in time ကျမတို့အခုတွေးနေတဲ့အတွေးအခေါ်တွေအကုန်လုံးဟာကျမတို့အုံနောက်ထဲမှာရှိတဲ့ neurons တွေကသူတို့ကဓာတ်ကြိုးတွေလိုပဲကျမတို့ရဲ့အတွေးတွေကအဲ့ဒီဓာတ်ကြိုးတွေ neurons တွေက they are firing and wiring
And in that moment, I realized that actually, Arabelle, ni aku chema, tumyari lau ni kamakabu, tumyari lau pasamshibu, tumyari lau malong naimu, tumyari lau chamshibu, tumyari lau energy machine, wajang le sro, koga brand new mom, di kalili o pipe biro business ko build long niare chema, eddie excuses di ne twin nation, eddie excuses di ha, ni e own out tema shi di neurons di ha, di lo lan ni pao lai, ai lu neurons le ya fire lo in ai lan ha, di lo lan ma in pit la le me. Do you want that? No, I don't want that. Okay, အဲ့ဒါဆိုရင်နင်ဘလို့ neurons တွေကို fire and wire လုပ်မှာလေတကယ်လို့ brain ဟာ if the brain has neuroplasticity which means that ကျမတို့ရဲ့ brain ဟာ mold လုပ်လို့ရတယ်ဆိုရင်အဲ့ဒီဆက်ထားတဲ့ wire တွေကိုပြန်ဖြုတ်ပြီးတော့တခြား wire နဲ့တွားပြီးတော့ဆက်လို့ရတယ်ဆိုရင်ငါဘလို့ wire ကြိုးတွေကိုဆက်မှာလေငါဘလို့လမ်းမကြီးတွေအဝေးပြေးလမ်းမတွေငါရဲ့အုံနောက်ထဲမှာဖောက်မှာလေဆိုတော့ then in that moment ကျမI remember that ငါရဲ့အတွေ့အထိဟာအင်မတန်အရေးကြီးတယ်ဆိုတာကိုကျွန်မသတိထားမိပါတယ် and so ဒီမှာရှိတဲ့သူတွေအကုန်လုံးကိုလေ I would like to check in with you ကိုညအိပ်ရာဝင်တဲ့အချိန်မှာအားလုံးအလုပ်တွေပြီးသွားတဲ့အချိန်မှာအားလုံးငြိမ်သွားတဲ့အချိန်မှာကိုခေါင်းထဲကဘာအတွေ့အထိပေါ်လာတယ်လဲငါမဖြစ်နိုင်ဘူးမလုပ်နိုင်ဘူးမသွားနိုင်ဘူးရမ်းခက်တယ်ဆိုတဲ့အတွေ့အထိပေါ်လာသလားမနေ့မိုးလို့ဖုန်းကိုဖွင့်ပြီးတော့ social media ကို swipe လုပ်လိုက်တဲ့အချိန်မှာဟာသူတို့ကတော့ပတ်စံအရန်ရှိဟာသူတို့ကတော့အရန်အောင်မြင်တယ်ဟာသူတို့ကတော့အရန်ဖြစ်တယ်အဟောင်းမှသတင်းတွေထွက်လာပြန်ပြီဟာဒီမှာသတင်းတွေထွက်လာပြန်ပြီဟာအဲ့ဒါတွေကတော့ဒုက္ခအကုန်ရောက်တော့မှာပဲလို့တွေးနေသလားဒါမှမဟုတ်လို့ရှိရင်နောက် social media ကိုကြည့်လိုက်တဲ့အချိန်မှာဟာသူတို့ကတော့အမအဲ့လိုတွေဖြစ်နေပြီငါမှတော့အဲ့လိုမရှိဘူးဒါဆိုငါလိုက်ပြန်ရတော့မှာပေါ့ငါလိုက်ပြရတော့မှာပေါ့ငါသူတို့ထက်ကြောရတော့မှာပေါ့ဆိုတဲ့အတွေးတွေရှိသလား or would you rather create thoughts အဝေးပြေးလမ်းမှာအဲ့ဒီအဝေးပြေးလမ်းမှာတွေကဘာလဲဆိုတော့ငါဟာလုံနိုင်တယ်ငါဟာအမြဲတမ်း I'm always protected and guided ငါမှာအဆောင်ရှောက်တွေအမြဲတမ်းရှိတယ်ငါကိုအမြဲတမ်းလမ်းပြပေးမယ်လူတွေတွေ့မယ်ငါဘဝမှာလူအင်စန္ဒတွေပြည့်ပါစေဆိုရဲဆူတောင်းတာထက်ငါဘဝမှာသူတော်ကောင်းတွေနဲ့အမြဲတမ်းတွေ့မယ်ဆိုရယုံကြည်မှုကိုရှိမယ်ဆိုရင် because low in sanda ဆိုတာကကျမရဲ့ community မှာဆိုကျမခဏခဏတွေ့ပူတယ်တချို့သူတွေကျမကိုလာပြောကြတာရှိတယ်ဟာကျွန်တော်ကကျမက millionaire ဖြစ်ချင်တာ okay ဘာကြောင့်လဲ why ဘာကြောင့် millionaire ဖြစ်ချင်တာလဲ oh it's cool no that's not enough right millionaire ဖြစ်ချင်နေဆိုတာဘာဖြစ်လို့လဲလူထင်ကြီးခံချင်လို့လားကို millionaire ဖြစ်သွားတော့မှကိုယ့်ရဲ့တန်ဖိုးမြင့်လာမယ်ထင်လို့လား I can tell you now that ကျမရဲ့အတွေ့အကြုံအရဆိုရင် no matter amount of money ဘလောက်ပတ်စံပဲရှိရှိဘလောက်အောင်မြင်မှုပဲရှိရှိဘလောက်ကြော်ကြားမှုပဲရှိရှိ it doesn't fill your cup ကျမတို့ကိုမပြည့်စုံစေဘူးအဲ့ဒါတွေက they are good ကိုအလုပ်ကိုပို့ပြီးစီးပွားရေးအောင်မြင်စေတယ်တို့ခုပြောလိုက်တယ်ဆိုလို့ရှိရင်ပို့ပြီးတော့ရောက်တာမြင်တယ် yes it's good ဒါပေမဲ့ဒီထဲမှာမပြည့်ဝစေဘူး I can tell you that so အဲ့ဒီအချိန်မှာကျမဘာမြင်လာလဲဆိုတော့ all right ငါအခုသူများတွေနဲ့ရှင်နေတဲ့အရာတွေသူများတွေကိုမတိစိတ်ထဲကနေမနာလိုဖြစ်နေတဲ့အရာတွေငါသူများတွေကိုမတိစိတ်ထဲကနေပြီးတော့တွေးပြီးတော့သူတို့စင်ပေါ်တင်ပြီးတော့ဘယ်သူမှတော့ဝင်မခံဘူးနော်ဒါပေမဲ့စိတ်ထဲကနေစင်ပေါ်တင်ထားတဲ့သူကိုကကြတော့တိမ်ငဲနေတယ်အဲ့တော့အဲ့ဓာတွေကိုထားမင်းအစားငါဟာအဆောင်ရှောက်ရှိတယ်ငါဟာလမ်းကွေလမ်းတိုင်းမှာငါသူတော်ကောင်းနဲ့တွေ့မယ်ငါလူတယောက်နဲ့ခလုတ်လိုက်တိုင်းမှာငါအထက်က coffee မထွက်စေခြင်းဒီထဲမှာငါ coffee ဖြောလို့မရဘူးငါလူတယောက်နဲ့ခလုတ်တိုက်လိုက်တိုင်းမှာထွက်လာတဲ့ရေဟာတကယ့်ကိုတောက်ရည်သန့်ဖြစ်စေခြင်းငါရဲ့ jug ထဲမှာငါတန်ရှင်းတဲ့ရေတွေဖြစ်ရမယ်ဆိုရဲအတွေးတွေနဲ့ကျွန်မစပြီးတော့ပြောင်းလဲလာလိုက်တဲ့အချိန်မှာအဲ့ဒီ neuroplasticity ကိုနားလည်လာတဲ့အချိန်မှာကျွန်မဘာကိုတွေးလာလဲဆိုတော့ my thoughts started to change ကျမမနေနိုးလာတဲ့အချိန်မှာအရင်တော့ကဆိုရင်ဟိုကောင်ဆိုကြည်မြောင်ဒီကောင်မဆိုကြည်မြောင် right ဟိုလို့စိတ်ဆိုးတယ်ဒီလို့စိတ်ဆိုးတယ်သူငါ့ကိုဒီလိုလုပ်သွားတယ်သူငါ့ကိုဒီလိုပြောတယ် triggers after triggers after triggers တယောက်က Facebook post ပေါ်တင်လိုက်ဟာသူငါ့ကိုစောင်းပြောတာပဲဖြစ်ရမယ် no အဲ့ဒီကနေပြီးတော့ကျမဘာပြောင်းလာလဲဆိုတော့မနေမိုးလင်းလာတဲ့အချိန်မှာ I noticed that oh my god thank you so much ငါဒီနေ့မနေ့နိုးလာပြီ I can't wait ဘလောက်ပင်မန်းပန်းငါဒီနေ့ကိုဆက်ပြီးဖြတ်တန်းဖို့အတွက်အင်မတန် excited ဖြစ်တယ်။ဘာကြောင့်လဲဆိုတော့ I'm living my purpose ငါဘဝရဲ့တကယ် purpose ကိုငါနေနေတာငါဘဝမှာရှောက်မယ်လမ်းကိုတကယ်ရှောက်နေတာ alarm clock မလို့ဘေးက inspiration မှမလို့ဘယ်သူမှ motivation လာပေးစရာမလို့ဘာကြောင့်လဲဆိုတော့ကျမရဲ့အုံနောက်ထဲမှာရှိတဲ့ဓာတ်ကြိုးတွေ neurons တွေကိုကျမစပြီးတော့
I changed the plugs. I connected the right ones. And အဲ့ဒီကနေပြီးတော့ကျမရဲ့အုံနောက်ထဲမှာအဝေးပြေးလမ်းမကြီးဒီလိုကျဲတဲ့လမ်းမကြီးဖြစ်လာတဲ့အချိန်မှာ then automatically over time ကျမကခေါင်းထဲမှာတွေးပြီးတော့ငါဒီလိုမတွေးသင့်ဘူးဒီလိုတွေးသင့်နေဆိုတာတွေမတွေးတော့ဘဲနဲ့ကျမခေါင်းထဲမှာ automatically ကျမ gratitude ဆိုတာရှိလာတယ် automatically ကိုမလိုလားအပ်တဲ့အရာတွေရောက်လာရင်တော့မှငါကံမကောင်းရလေခြင်းဆိုတာမတွေးတော့ဘဲနဲ့ wow I'm never given that I can't handle ငါ handle မလုပ်နိုင်တဲ့အရာကိုငါဘဝကငါ့ကိုဘယ်တော့မှမပေးဘူးဒါဆိုရင်ငါစီရောက်လာတဲ့အရာကငါ handle လုပ်နိုင်တဲ့အရာဆိုရင်ငါဒီအရာကိုငါဘယ်လို handle လုပ်လဲအဲ့ဒီအတွေးတွေအကုန်လုံးဟာအဲ့ဒီ neuroplasticity ကိုနားလည်တဲ့အချိန်မှာကျမရဲ့ခေါင်းထဲမှာဖောက်ထားတဲ့ဒီအဝေးပြေးလမ်းမတွေကအခုဆိုရင် automatic ဖြစ်လာတယ်ဆိုဒီမှာရှိတဲ့သူတွေအကုန်လုံးကိုလည်းကျမမေးချင်တာကကိုယ့်ရဲ့အုတ်နောက်ထဲမှာဘာလမ်းတွေဖောက်ထားသလဲဘာလမ်းတွေဖောက်ထားသလဲအင်မတန်အရေးကြီးတယ်အဲ့ဒီလမ်းတွေကဘာကနေစဖောက်တာလဲအတွေးတွေကနေစဖောက်တာရှုထောင့်တွေကနေစဖောက်တာအဲ့ဒီလမ်းမတွေကကျမတို့မြခင်းပေါ်မှာရှောက်နေကြလမ်းလို့ပဲမြခင်းအစိမ်းကြီးပေါ်မှာကျမတို့အဲ့လမ်းလေးကိုပဲတနေရာလေးကိုပဲရှောက်ပါများရင်မြက်ကမပေါက်တော့ဘူးလမ်းဖြစ်လာတယ်ကျမတို့အဲ့လမ်းကိုဆက်မလျှောက်တော့ရင်မြက်ကပြန်ပေါက်လာမယ် yes and then ကျမတို့နောက်တစ်ဖက်ကနေဆက်လျှောက်ရင်နောက်တစ်နေရာမှာလမ်းကြောင်းဖြစ်လာမယ် this is the moment that we change အဲ့အုံနောက်ထဲမှာရှိတယ်အဝေးပြေးလမ်းမတွေကိုကျမတို့စပြီးတော့ပြောင်းအောင် right so step number 2 is really understanding this neuroplasticity so with that again ကျမတို့ let's close your eyes again ဒီမှာရှိတဲ့သူတွေကားမောင်းနေမလုပ်ပါနဲ့ကားမမောင်းတဲ့သူတွေအကုန်လုံးကျမတို့မျက်လုံးလေးတစ်ချက်ပြန်မှိတ်ကြအောင် and ခုနလိုပဲမျက်လုံးလေးမှိတ်ပြီးတော့ just win that ထွက်that ရှူသွင်းမယ်ရှူထုတ်မယ်ပုံမှန်လေးပဲ and then from there ကျမတို့ deep breath in inhale all the way one bite တည်းထိရှူသွင်းမယ် and then exhale ရှူထုတ်မယ် deep and long breath out အရှည်ကြီးရှူထုတ်လိုက်မယ် and that's it ဒီတစ်ခေါက်ရှူသွင်းတဲ့အချိန်မှာလေ long and deep breath in breathing in and when you exhale and that's it one more time long and deep breath in ရှူသွင်းမယ် and exhale that's it now အဲ့ဒီနေရာနေပြီးတော့ကျမတို့မျက်လုံးလေးတွေဆက်မိတ်ထားရင်ねကျမတို့အုံနောက်ထဲမှာစိတ်ကူးရင်စိတ်တန်းတွေကနေပြီးတော့မှန်းကြည့်စေချင်တယ်ကိုယ်ကောင်းထဲမှာ neuron တွေရှိတယ်အုံနောက်ထဲမှာအဲ့ဒီ neuron တွေကကိုယ့်ရဲ့အတွေးတွေပေါ်မှာမူတည်ပြီးတော့သူတို့ဟာ fire and wire လုပ်နေကြတာဆိုလို့ရှိရင်အဲ့ဒီကိုယ့်ရဲ့အတွေးတွေပေါ်မှာမူတည်ပြီးတော့အုံနောက်ထဲမှာလမ်းတွေဖောက်နေကြတာဆိုရင်အခုလောလောဆယ်ဘာလမ်းတွေဖောက်ထားသလဲ and that's it ကိုယ့်ရဲ့စိတ်ထဲကနေအတင်း push လုပ်ပြီးတွေးစရာမလိုဘူးကိုယ့်ရဲ့မသိစိတ်ကအလိုလိုသိတယ် and then from there ကျမတို့အဲ့ဒီအုံနောက်ထဲမှာကောင်းမွန်တဲ့အဝေးပြေးလမ်းမကြီးတစ်ခုတောင်မှမဟုတ်နှစ်ခုသုံးခုလေးခု and အဲ့ဒီလမ်းမကြီးတွေဟာတကယ်ကိုယ့်အတွက်ကောင်းစေတဲ့အတွေးတွေကိုပဲတွေးမယ်ဆိုရင်အဲ့ဒီအတွေးတွေကဘာတွေဖြစ်မလဲအဲ့ဒီလမ်းမတွေကဘယ်လောက်ဖြောင့်ပြူလဲအဲ့ဒီလမ်းမတွေကဘယ်လောက်ကျယ်တယ်လဲ and that's it now with that ready ဖြစ်ပြီဆိုလို့ရှိရင်မျက်လုံးလေးတွေဖွင့်ပြီးဒီကိုပြန်လာလို့ရပါပြီ beautiful now ဒီ practice လေးဟာအင်မတန်တိုပေမဲ့အဲ့ဒီ practice လေးနဲ့တင်ကိုပဲ you can feel it right အဲ့ဒါ neuroplasticity ကျမတို့ရဲ့အုံနောက်ကိုစပြီးတော့ mold လုပ်မယ်ဆိုရင်အခုနကကျမတို့လုပ်သွားတဲ့အဲ့ဒီ process သေးသေးလေးကနေစရင်ကျမတို့က consistency လိုတာလူတွေတော်တော်များများကကျမတို့ consistency မရှိကြအောင် consistent ပုံမှန် follow through လုပ်တာမရှိကြတဲ့ခါကျတော့ဟိုနားလေးခြေမလေးထည့်ပြီးစမ်းလိုက်ဒီနားလေးလက်ဖွားလေးထည့်လက်ချောင်းလေးထည့်ပြီးစမ်းလိုက်ပြီးလို့ရှိရင်မပြောင်းလဲဘူးမဖြစ်ဘူးပြောနေပေမဲ့ if we can consistently do this then your brain ခေါင်းထဲမှာရှိတဲ့အဲ့ဒီ fire လုပ်နေတဲ့ wire လုပ်နေတဲ့ neuron တွေကတဖြည်းဖြည်းနဲ့စပြီးတော့ပြောင်းလဲလာလိမ့်မယ်
right so ကျမတို့မှာရှိတဲ့အဲ့ဒီ self mastery ဆိုတဲ့ program မှာဟို2019နဲ့စဖွင့်ခဲ့တဲ့ program ဒီကြားထဲမှာကျမတို့ version တွေအများကြီးပြောင်းလာအဲ့ဒီမှာဆိုရှင် we go deep into that program ကျမနောက်ကျမှတေချာထပ်ပြောပြမယ် but this is step number 2 right step number 1ကကျမတို့ inner peace outer chaos number 2ကကျမတို့ mastering the mind အခု neuroplasticity အကြောင်းကိုနားလည်ဖို့ and now number 3အနေနဲ့ကဘာလဲဆိုတော့ resilience now resilience ဒီ topic က for me အင်မတန်အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ this is the topic of identity. now ဒီမှာရှိတဲ့သူတွေအကုန်လုံးကိုကျမတစ်ချက်လောက်မေးချင်တယ်။ကျမတို့ကလေးကနေပြီးတော့မွေးလာပြီးတဲ့အချိန်မွေးလာပြီးအရွယ်တစ်ခုရောက်လို့ရှိရင်ကျမတို့မှာမှတ်ပုံတင်ရှိလာတယ် right? မွေးခြင်းမှာဆိုကျမတို့လူတိုင်းမှာ birth certificate ရှိတယ်ဟုတ်တယ်နော်။ so ကျမတို့ birth certificate မှာပါလဲနာမည်ပါတယ် date of birth ပါတယ်အမေအဖေဘယ်သူလဲဆိုတာပါတယ်ဘယ်မှာမွေးလဲဆိုတာပါတယ်ယောက်ျားလေးလားမိန်းကလေးလားဆိုတာပါတယ် I think ဘာသာတော်မှပါသလားမသိဘူး right အဲ့ဒီကနေပြီးတော့ကျမတို့ ID card တွေဖြစ်လာတယ်ဒီမှတ်ပုံတင် card တွေဖြစ်လာတဲ့အချိန်မှာမှတ်ပုံတင်ပေါ်မှာဗာရေးထားလဲနာမည်အဖေနာမည်ကဘယ်သူမွေးနေ့တက်ကလေးထင်ရှားတဲ့အမှတ်အသားသွေးအုပ်စုစသဖြင့်ဆိုပြီးကျမတို့ရေးထားတာရှိတယ်ဆိုကျမတို့မွေးကလေးကနေပြီးတော့ကိုဟာဘယ်သူလဲဆိုတာ you were given Arabelle ဆိုတာမိဘကပေးလိုက်တဲ့နာမည်ကိုကအဲ့ဒီနာမည်ကြီးနဲ့ attach ဖြစ်လာတဲ့အချိန်မှာကိုတတ်မှတ်လိုက်တာငါဟာ Arabelle ပါဖြစ်လာတာတကယ်တမ်းကျမတို့လူတိုင်းဟာ we are more than our name ဘာဖြစ်လို့လဲဆိုတော့ကျမတို့လူတိုင်းဟာအတွင်းမှာတကယ်ရှိတာက we are bigger than ကျမတို့ရဲ့နာမည်ထက် the soul the essence it's bigger than that အဲ့ဒီကနေပြီးတော့ကျမတို့ထပ်ပြီးသတ်မှတ်ပေးမယ်နေဟာလူကောင်းနေဟာလူဆိုး you are a good girl right ကျမတို့ Asian culture မှာ good girl အင်မတန် dangerous ဖြစ်တယ်ဘာကြောင့်လဲဆိုတော့ကျမတို့မိဘတွေအနေနဲ့ရောမွေးလာတဲ့အချိန်မှာအရန်လိမ်မာတာသားလေးကသမီးလေးကတခိုးမှပြန်မပြောဘူးပြောရင်အကုန်နားထောင်တာ it's not a good thing ဘာကြောင့်လဲဆိုတော့ imagine ကိုငယ်လေးကတခုမှပြန်မပြောဘဲနဲ့အကုန်နားထောင်ပြီးကြီးလာရင်အသက်အရွယ်ရောက်တဲ့အချိန်မှာ you don't know how to express ကို express မလုပ်တတ်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ငယ်ကလေးကအကုန်လုံးခေါင်းညှိပြီးလက်ခံနေလို့အဲ့တော့အဲ့လိုခေါင်းညှိပြီးအမြဲတမ်းလက်ခံလာရင်ကြီးလာတဲ့အချိန်မှာကိုထိန်းချုပ်ဖို့လူတွေကအရန်လွယ်တယ်။ you have no opinion no mind of your own right and အဲ့ဒီမှာကျမတို့ပတ်ဝန်းကျင်ကကျမတို့အသက်အရွယ်နဲ့ပြောင်းလာတဲ့အချိန်မှာထပ်ပြီးသတ်မှတ်ချက်တွေရှိသေးတယ်အမေဆိုရင်ဘယ်လိုဖြစ်ရမလဲဖခင်နေဆိုရင်အပြင်မှာထွက်ပြီးစီးပွားတွေရှာအိမ်ပြန်မလာလို့ရှင်လဲအဖေအလုပ်များနေတယ်အမေကအပြင်မှာထွက်ပြီးစီးပွားတွေရှာနေလို့ရှင်အမေကောင်းမဟုတ်ဘူးယောက်ျားလေးတယောက်က assertive ဖြစ်နဲ့ပြောရဲဆိုရဲလုပ်ရဲတယ်ဆိုဟာသူကအင်မတန်ကောင်းတဲ့ leader တယောက်မိန်းကလေးတယောက်ဟာ assertive ဖြစ်နဲ့ပြောရဲဆိုရင်ဒီမိန်းမတိတ်စွာတာပဲ rightဆိုတော့ again ဒါကျမယောက်ျားလေးတွေမုန်းတာမိန်းကလေးတွေမုန်းတာမဟုတ်ဘူး culturally ဒါ globally ဖြစ်နေတဲ့ခံယူချက်တွေ right အဲ့ဒီကနေမှအစဉ်ကျမတို့လူမျိုးပေါ်မှာကွဲသွားလို့ရှိရင်ခံယူချက်တွေကထပ်ပြီးကွဲသွားအောင်ဆိုတော့ကျမတို့ကမွေးကလေးကဒီ ID card လေးမှာဘယ်သူပါဘယ်အရွယ်မှာမွေးတယ်ဘာဘာသာကိုမရွေးချယ်ရခင်မှာကိုဘာသာတက်ပြီးသွားပြီ right အဲ့တော့အဲ့ဒီမှာနာမည်ကလည်းပေးပြီးသွားပြီ that's not who you are ဒါကျမတို့အစ်စ်မဟုတ်ဘူးဒါပေမဲ့အဲ့ဒီမှာနေကျမတို့ကငါဘသူပါဆိုခံယူချက်ကတလွှာဖြစ်နေပြီ and then အဲ့ဒီကနေကြောင်းသွားတဲ့အချိန်မှာတငယ်ချင်းတွေကပြောမယ်နေရကောင်းတယ်နေရမကောင်းနေရစိတ်ပုတ်တယ်နေရစိတ်မပုတ်ဘူးနေရခင်ဖို့ကောင်းတယ်နေရခင်ဖို့မကောင်းဘူးနေရတော်တယ်နေရမတော်နေရပုတ်တယ်ဝတယ်ပိန်တယ်ရှိတယ်ဒါတွေအကုန်လုံးကကျမတို့ identity မှာနောက်တစ် layer ဖြစ်သွားအောင်အဲ့ဒီကနေပြီးတော့ဆယ်ကျော်သက်အရွယ်ရောက်တဲ့အချိန်မှာဆယ်ကျော်သက်အတွေးတွေနဲ့ထပ်ပြီးရောက်လာတဲ့အချိန်မှာကျမတို့ကနေဟာဘဲသူဘဲဝါပါဆိုတဲ့အရာတွေကဖြစ်လာအောင်အဲ့ဒီကနေပြီးတော့ကျမတို့လုပ်ငန်းခွင်ရောက်လာတဲ့အချိန်မှာဟာ manager ကြီးဘာကြီးညာကြီးဆိုပြီးတော့ကျမတို့ကနောက် layer အဲ့တော့တကယ်တမ်းကျမတို့အတွင်းမှာရှိတဲ့တကယ် our pure essence our soul ရဲ့အပေါ်မှာလေယာပေါင်းမြောက်များစွာကိုဟာဘသူပါဆိုတာသတ်မှတ်ချက်တွေအများကြီးဖြစ်လာတဲ့အချိန်မှာကိုဘသူမှန်းတာမှမသိတော့ and so ကျမကပထမသားလေးကိုစမွေးတဲ့အချိန်မှာ postpartum anxiety နဲ့ကိုခက်ခဲတွေဖြတ်သန်းလာပြီးတော့ကျမ the power of choice ငါရဲ့ circumstances ရဲ့ victim မဟုတ်ဘူးဆိုရယ် choice တစ်ခုတွေနဲ့ကျမစပြီးပြောင်းလဲလာတဲ့အချိန်မှာကျမရဲ့ပထမဦးဆုံးတိုးတက်ပြောင်းလဲမှုတွေကစီးပွားရေးမှာမြင်လာ
and စီးပွားရေးကိုရောက်လာတဲ့အချိန်မှာဒီစီးပွားရေးနယ်ပယ်မှာကိုယ့်ထက်တော်တဲ့အောင်မြင်နေတဲ့လူတွေကိုကြည့်ပြီးကျမလိုက်ရှင်နေမိတဲ့အချိန်မှာကိုယ့်ရဲ့ limiting beliefs တွေကိုတွေ့လာတဲ့အချိန်မှာကျမကိုယ့်ရဲ့ခေါင်းဟာအုံနောက်ဟာ neuroplasticity ရှိတယ်ငါ့ရဲ့အုံနောက်ကိုငါ shape လုပ်လို့ရတယ်ဆိုတာကိုသိလာတော့ကျမ shape လုပ်ရင်နဲ့ကျမကိုယ့်ရဲ့ limiting beliefs တွေကိုတစ်ခုပြီးတစ်ခုခွာချလာနိုင်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့ resilience အောင်မြင်လာတဲ့အတိုင်းအတာတစ်ခုထိမိခင်တယောက်အနေနဲ့လေအတိုင်းအတာတစ်ခုထိကိုဘာလုပ်နေတာမှန်လဲမမှန်လဲဆိုတာကိုလေသိလာတယ်။ဒါပေမဲ့အဲ့ဒီအချိန်မှာဘဝကပိုလွယ်မလာဘူး right ပိုပြီးတော့ stress ကြီးများလာတယ်ပိုပြီးတော့လက်နက်တွေအမြားတွေဝင်တာပိုများလာတယ်အများကြီးပဲကိုယ်စီကြောက်လာတယ်။အဲ့ဒီအချိန်မှာ resilience is so very important because အဲ့ဒီ resilience ခံနိုင်ရည်ရှိတယ်ဆိုတာဟာကိုမှတ်မိဖို့ဟာကျမဟာငါဟာဘယ်သူပဲဝါဟေးအဲ့ဒါကြောင့်ငါခံနိုင်ရည်ရှိတယ်ဟိလို့ပြောတာချက်ငါရဲ့အစစ်အမှန်ဟာဘယ်သူလဲငါဟာငါ့ကိုပတ်ဝန်းကျင်က culture ကပေးထားတဲ့ဒီအလွှာတွေအကုန်လုံးငါဆွဲပြီးခွာချလိုက်မယ်ဆိုရင်ငါရဲ့အတွင်းမှာရှိတယ်ငါရဲ့အစစ်မှန်ဟာပါလေအဲ့ဒီအစစ်မှန်ငါရဲ့အတွင်းမှာရှိတဲ့ဒီ soul ဟာအခုဒီနေ့ဒီအချိန်ဒီကဘာဒီတသက်မှာလူလာဖြစ်ရတာဟာငါမှာ purpose ရှိတယ်ဆိုရင်အဲ့ဒီ purpose ကလည်းငါရဲ့ဒီအခက်အခဲတွေအခုအကျဉ်းတန်းနေအနှိမ့်အမြင့်နေလှိုင်းနေအဲ့ဒါတွေအကုန်လုံးကိုဖြတ်တန်းနိုင်အောင်ငါ့ကိုကျင့်ပြီးနေတာဆိုရင်ငါအဲ့ဒီခံနိုင်ရည်ရှိဖို့အတွက်ကငါအတွက်ဘာလိုအပ်လဲအဲ့ဒီမေးခွန်းတွေမေးလာတဲ့အချိန်မှာကျမဘာတွေကိုမြင်လာလဲဆိုတော့ life is starting to get easier because ကျမဘဝမှာအဲ့ဒီအချိန်မှာ identity ပထမကမိခင်မဖြစ်ခင်ကကောင်မလေးကနေ I became a woman when I became a mother ကျမရဲ့ identity ပြောင်းလာတယ်အဲ့ဒီ mother identity ကနေပြီးတော့ကျမစီးပွားရေးအောင်မြင်လာတဲ့အချိန်မှာ successful entrepreneur ဆိုတဲ့ identity ကထပ်ပြီးပြောင်းလာတယ် right and with that as well ကျမရဲ့ life မှာပြင်ဘက်မှာပြောင်းလဲနေတဲ့အရာတွေအများကြီးပဲ community တွေso many changes and အဲ့ဒီအချိန်မှာကျမတို့လူတိုင်းမှာဘယ်အပိုင်းရှိလဲဆိုတော့ပြောင်းလဲမှုကိုကြောက်တဲ့အပိုင်းရှိတယ်the part of you that is afraid of change and ဒီမှာရှိတဲ့သူတွေကိုဒီမှာ I want you to reflect right now ကိုယ့်ရဲ့ life မှာပြောင်းလဲမှုကိုဘယ်လောက်ထိကြောက်တဲ့အပိုင်းရှိလဲ I know you have that because လူတိုင်းမှာပြောင်းလဲရမှာကိုကြောက်တဲ့အပိုင်းရှိတယ် now အဲ့ဒီပြောင်းလဲရမှာကိုကြောက်တဲ့အပိုင်းဟာတခါတလေကြောက်လို့ရှိရင်မပြောင်းချင်ဘူးဆိုပြီးပေါ်တင်ကြီးပြောတဲ့လူရှိတယ်လို့တခါတလေကြလို့ရှိရင်ဒါငါမကြိုက်ဘူးအဲ့ဒါကြောင့်ငါလုံးဝလက်မခံဘူးတကယ်တမ်းငါတို့ deep down ပြောင်းရမှာကိုကြောက်တာအဲ့ဒီ control လွတ်သွားမှာကိုကြောက်တာ right အဲ့ဒီပြောင်းလဲရမှာကိုကြောက်တဲ့အပိုင်းကိုကဒီ change ကို embrace လုပ်နိုင်ဖို့တဖြည်းဖြည်းသာဖိတ်ခေါ်နိုင်နေဆိုရင် how fast would you change your life and so အဲ့ဒီအချိန်မှာကျမစဉ်းစားတယ် okay ငါ change ကို embrace ဖြစ်ဖို့ငါဘာလုပ်ရမလဲ well there are so many things I can do ဒါပေမဲ့အဲ့မှာ unconventional method and ဒီမှာရှိတဲ့သူတွေအကုန်လုံးလည်းကျမဖိတ်ခေါ်ခြင်းတယ်အဲ့တော့ဘာလဲဆိုတော့ကျမဘာသိလာလဲဆိုတော့အဲ့ဒီ layer တွေအကုန်လုံးခွာချဖို့ကျမ seminar တွေသွားလို့ရတယ် retreat တွေသွားလို့ရတယ်ကျမအမျိုးစုံလုပ်လို့ရတယ် but ဒီကလေးလေးနဲ့သွားလို့မရဘူးအဲ့တော့ကျမလုပ်လို့ရတာဘာပဲရှိလဲဆိုတော့ကျမနေတိုင်းဖက်နှက်ချွတ်ပြီးတော့မြေကြီးပေါ်မှာလမ်းလျှောက်တယ် it's as simple as that and there is science behind it ကျမပြောပြမယ်ဘာဖြစ်လို့လဲဆိုတော့ကျမတို့လူတွေကအခုဆိုလို့ရှိရင်အကောင်လုံးဖက်နှက်တွေချိန်လုံးစီးတယ် right ဘုတ်ဖက်နှက်တွေစီးမယ် rubber ဖက်နှက်တွေစီးမယ် shoe ဖက်နှက်တွေစီးမယ် dog ဖက်နှက်တွေစီးမယ်မွေးကလေးကနေစီးလာတဲ့အချိန်မှာကျမတို့ဖက်နှက်မပါပဲလမ်းလျှောက်တယ်ဆိုတော့မရှိသလားပဲ now ကျမဖက်နှက်မပါပဲလမ်းလျှောက်ရအရင်ကြိုက်တယ်ဒီမှာ the good thing about Australia is that ဒီမှာအကောင်လုံး everybody's laid back ကျမတို့ beach lifestyle most people cafe သွားရင်တော့ shopping mall သွားရင်တော့ people don't wear shoes ဖက်နှက်မစီးကြအောင် perfect ကျမတို့တော့ I'm home and တခြားနိုင်ငံကိုကျမသွားလေလို့ရှိရင်ကျမကိုဖက်နှက်မပါလို့ဆိုပြီးဖက်နှက်တွေအတင်းလိုက်ပေးကြတယ်ဖက်နှက်မပါလို့ဖက်နှက်စီးပါဆိုပြီးလိုက်ပေးကြတယ် but the good thing about not wearing shoes is that ကျမတို့က nature နဲ့ connect လုပ်လို့ရတယ် now အဲ့ဒီ nature နဲ့ဘာလို့ connect လုပ်လို့ရလဲဆိုတော့ကျမတို့အိမ်တိုင်းမှာ did you know that ကြိုက်တဲ့အိမ်ကိုသွားကြည့် unless construction သမားတွေကမကောင်းရင်တော့မသိဘူးပေါ့နော်ဒါပေမဲ့အိမ်တိုင်းမှာကျမတို့ ground လောက်ရတဲ့ cable ရှိတယ်လျှက်စီးမိုးကြိုးပစ်လို့ရှိရင်မဟုတ်ရင်ကျမတို့ဓာတ်တွေလိုက်ကုန်မှာအိမ်တိုင်းမှာ ground လောက်ရတဲ့ဟာရှိတယ်ဘာလို့လဲဆိုတော့အဲ့ဒီ ground လောက်တာကျမတို့ကမြေကြီးထဲကိုထည့်လိုက်တော့မှအဲ့ဒီလျှက်စီးဓာတ်ကမြေကြီးထဲကိုဝင်သွားတာ
likewise ကျမတို့ကဖက်နှက်မပါပဲမြေကြီးပေါ်မှာလမ်းလျှောက်ခြင်းအပြင်ကျမတို့ scientifically ကိုပြလို့ရတဲ့အရာရှိတယ်ကျမတို့ negative ions ဆိုတာက it's very good for our health very good for our mental health as well and ကျမတို့ကမြေကြီးနဲ့ခြေထောက်နဲ့ထိခြင်းအပြင် what it also reminds us is this nature ကိုကြည့်ကြည့်တဘာဝဟာအမြဲတမ်းပြောင်းလဲနေတာတဘာဝမှာမပြောင်းတဲ့အရာဘာမှမရှိဘူးအပင်နေဆိုရင်ပေါက်မယ်သေမယ်ရာသီဥတုဆိုရင်အမြဲတမ်းပြောင်းနေမယ် right မိုးလင်းမယ်မိုးချုပ်မယ်ပြောင်းလဲမှုက every second of the day ဖြစ်နေတာအဲ့တော့ in that moment ကျမရဲ့ identity ကျမရဲ့ life business every part of my life ပြောင်းလဲလာတဲ့အချိန်မှာ I remember that ငါပြောင်းလဲမှုကိုငါ့ကိုတကယ်သင်နိုင်မဲ့အကြီးဆုံးနဲ့အတော်ဆုံးဆရာကဘာလို့လဲဆိုတော့ nature so then ကျမဖက်နှက်ချွတ်ပြီးတော့အမြဲတမ်းလမ်းလျှောက်တယ် then I noticed that I started to connect to nature ကျမအမြဲတမ်းပြောလို့ရှိတယ် it's a symbiotic relationship nature နဲ့ကိုယ်နဲ့ဟာတကယ်ကို symbiotic relationship ရှိနေတယ်ဆိုရင်ကျမတို့ဟာအတွင်းမှာရှိတယ် literally ကျမတို့ anxiety levels cortisol အဲ့ဒီ hormones တွေက automatically ကျသွားတယ် and it is proven already so ဒီမှာရှိတဲ့သူတွေကို for this step number 3အတွက်ကျမအကြံပေးချင်တာက please take off your shoes ပြီးလို့ရှိရင်အိမ်မှာမြေကြီးရှိရင်မြေကြီးမျက်ခင်းရှိရင်မျက်ခင်းလမ်းလျှောက်ကြပါအင်မတန်အရှိကြီးတယ် so let's continue right so ကျမတို့အခု step လေးတွေကိုပြန်ပြီးတော့ recap လုပ်အောင်ခေါင်းစဉ်လေးတွေကို so step number 1 was to find inner peace in the outer chaos okay step number 2ကကြတော့ကျမတို့ to master the mind neuroplasticity ကိုနားလည်ဖို့ step number 3ကကြာ resilience ရှိဖို့အဲ့ဒီ resilience ရှိဖို့ဆိုတဲ့အချိန်မှာကျမတို့က change ကို embrace လုပ်နိုင်ဖို့အဲ့တော့ပြောင်းလဲမှုရဲ့အဓိကကြဆုံးဆရာကဘာလို့လဲဆိုတော့ nature ဖြစ်တဲ့အတွက် nature နဲ့ connect လုပ်လေကျမတို့ change ကိုပို့ပြီးတော့ embrace လုပ်လာနိုင်လေဖြစ်လိမ့်မယ် and then ကျမတို့အဲ့ဒီဒီ change ကို embrace လုပ်တယ်ဆိုတဲ့အချိန်မှာကျမတို့စီမှာ embodiment breath ဆိုတဲ့အရာရှိတယ် now breath work ဒီမှာမလုပ်ဘူးတဲ့သူပဲနေအောင်ရှိလေ breath work ကိုမလုပ်ဘူးတဲ့သူဆိုရင်ကျမကိုme ဆိုပြီးတော့ comment လေးမှာရေးပေးပါ now breath work ဆိုတာ there are many different types အသက်ရှူတာကိုပြောတာမဟုတ်ဘူးတကယ်ကို healing breath work ကိုမလုပ်ဘူးတဲ့သူရှိလို့ရှိရင် me ဆိုပြီးရေးပေးပါအဲ့ကျမတို့ embodiment breath ဆိုတဲ့ series က embodiment breath 1.0 3.0 ပေါ့နော်အဲ့ဒီအချိန်မှာ breath work 5မျိုးရှိတယ် and အဲ့ဒီ breath work ကit's going to change your life. Kuna jamaro step number 1 marwa we just did long breaths in and long breaths out. Now jamaro jamaga I'm a trained breathwork facilitator and breathwork ကတေချာ train မလုပ်ထားလို့ရှိရင်လုံးဝဘယ်သူမှ facilitate မလုပ်သင့်ဘူး။ဘာကြောင့်လဲဆိုတော့ it is very powerful and လူတစ်ယောက်ဟာ consciousness ပျောက်သွားနိုင်တဲ့အထိဖြစ်နိုင်တယ်။အဲ့တော့အဲ့လိုမျိုးကိုကိုကတေချာ train လုပ်ထားတာမဟုတ်ဘဲနဲ့ video မှာမြင်မှုပြီးပြန် train လုပ်တယ်ဆိုရင် it's very dangerous အဲ့ဒါကြောင့်ကျွန်မ breath work ဆိုလို့ရှိရင်လည်းတော်ယုံတွင်ယုံ facilitator နဲ့ကျွန်မဘယ်တော့မှမထိုင်ဘူး because it is very important အဲ့ဒီ breath work တကယ်ကို intense ဖြစ်တဲ့ breath work တွေဆိုရင်ကိုကရုပ်နဲ့နာနဲ့ပါကွဲသွားတာအဲ့တော့ကျမတို့တရားထိုင်နေဆိုရင်ကိုကအားထုတ်ယူပါသေးတယ် when you do breath အဲ့ဒီအချိန်မှာကိုကရုပ်နဲ့နာနဲ့ကွဲသွားပြီးတဲ့အချိန်မှာ we receive a lot of healings တချို့သူတွေဆိုရင်ကိုယ့်ရဲ့အတိတ်ဘဝကိုပြန်မှတ်မိတဲ့သူတွေရှိတယ်တချို့သူတွေဆိုရင်အမေရဲ့ဝမ်းပိုက်ထဲကိုရောက်သွားပြီးကျမတို့အဲ့ဒါဆိုရင် rebirthing breath လို့ခေါ်တယ်ကိုကအသက်တစ်ဖန်မြန်လဲမွေးဖွားလာတဲ့အချိန်ရှိတယ်ကျမဆိုရင်ကျမအသက်2နှစ်အရွယ်မှာ sorry ကျမအသက်2ရက်အရွယ်မှာမွေးပြီးတော့2ရက်မှာဖြစ်တဲ့ဟာကိုမှတ်မိတယ် how is it possible 2ရက်2နှစ်မဟုတ်2ရက်2ရက်မှာဖြစ်တဲ့ဟာကိုကျမမှတ်မိတယ် and so that means that ကျမတို့မှာ body ထဲမှာက there's so much memory အဲ့ဒီ memory ထဲမှာ energy တွေကကျမတို့ traumatic memories တွေလည်းရှိတယ်လို့မျိုးကောင်းတဲ့ memories တွေလည်းရှိတယ်အဲ့ဒါမျိုးတွေကကျမတို့တော်ယုံတန်ယုံ mindset work နဲ့မရဘူးအဲ့ဒါကြောင့်ဒီလို breath work ကိုလုပ်ခြင်းအပြင် you can go deep into yourself and then you can do the healing right so tomorrow step number 3 now step number 4 this is a very important time critical time because tomorrow politically ကြည့်မလား economically ကြည့်မလား globally ကြည့်မလား landscape ကြီးတစ်ခုလုံးပြောင်းနေတာအဲ့တော့အဲ့လိုမျိုးပြောင်းနေတဲ့အချိန်မှာကို့မှာလုံနေတဲ့စီးပွားရေးနောက်စီးပွားရေးမရှိဘူးကိုက9 to 5 career မှာလုပ်နေတဲ့သူဆိုလို့ရှိရင်လေ you can still take away ကျမဒီကနေပြောတဲ့အရာလေးကို take away လုပ်ပြီးတော့ implement လုပ်လို့ရတယ် and that is innovation and pivoting now ကျမတို့2020တုန်းကဆိုလို့ရှိရင်
businesses တွေတော်တော်များများပိတ်လိုက်ရတဲ့လူတွေရှိတယ် right because အဲ့ဒီအချိန်မှာဒုက္ခတွေရောက်ပြီးတော့ especially brick and mortar businesses တွေဒုက္ခရောက်ကြတယ်။ဘာကြောင့်လဲဆိုတော့ကျမတို့စိုင်းနေပိတ်ရတဲ့လူတွေတယောက်နဲ့တယောက်မတွေ့ရဘူး travel လုပ်လို့မရဘူးအများကြီးဒုက္ခရောက်ကြတယ်။အဲ့တော့အဲ့ဒီအချိန်မှာ pivot လုပ်နိုင်တယ်လို့ pivot လုပ်တယ်ဆိုတာက every business actually လူတိုင်းရဲ့ life မှာကျမတို့က pivot လုပ်နိုင်တဲ့အရေးအချင်းလိုအပ်တယ်။ So what is pivoting ကျမတို့သွားတဲ့နေရာမှာဘယ်နေရာမဆိုလမ်းမှာပိတ်နေတဲ့အရာတွေကအများတန်းတွေ့မှာအဲ့ဒီအချိန်မှာ Einstein says that ကိုဒီမှာလမ်းပိတ်နေတယ်အရင်တော့သွားနေတာဒီလိုပဲသွားနေတာအဲ့ဒါကိုငါသွားလို့မရအောင်ငါသွားလို့မရအောင်ငါသွားလို့မရအောင်ဘယ်ရမလဲအရင်တုန်းကအတွေးခေါ်နေအရင်တုန်းကလုပ်တဲ့အရာတွေကိုဆက်လုပ်ပြီးတော့ဒီလမ်းကြီးကမပုတ်ဘူးလို့ပြောရင် that is insanity ဒါပေမဲ့ကိုကဒီမှာသွားလို့မရအောင်ဆိုရင် all right ငါရင်တော့ဒီမှာဂျစ်ကားနဲ့သွားနေတာအခုဂျစ်ကားနဲ့လည်းငါသွားလို့မရတော့ဘူးဒါဆိုငါဘာလုပ်ရမလဲ all right ဒါဆိုလို့ရှိရင်ငါတကယ်တော့စိုက်ကားပြောင်းစီရမယ်အဲ့ဒီအချိန်မှာလူတွေရဲ့ shadow ကဘာဝင်လာလဲဆိုတော့ငါတစ်သလုံးဂျစ်ကားစီးနေငါစိုက်ကားတော့မစီးနိုင်ပါဘူး no စီးချိန်တိုင်ရင်စီးရမယ်တခါလေကြာရင်စိုက်ကားမို့ကိုယ်စပိန်နေတာမှာကိုနင်းကောင်းနင်းရမယ် because အဲ့ဒီလွတ်နေတဲ့လမ်းကြားဟာဂျစ်ကားနဲ့မဆက်ဘူးစိုက်ကားကိုစပိန်နဲ့သွားမှရမယ်ဟာလူတွေအထင်မကြီးရင်ဘယ်လိုလုပ်မလဲလူတွေအထင်သေးရင်ဘယ်လိုလုပ်မလဲ no pivoting a true entrepreneur knows when to pivot and အဲ့ဒီအချိန်မှာကျမတို့ရဲ့ ego ကဝင်လာလို့မရဘူးအဲ့တော့ ego ကဝင်လာလို့မရတဲ့အချိန်မှာဘယ်လိုမျိုး pivot လုပ်မလဲကျမတို့2020အချိန်တော့ပြန်ကြည့်မယ်ဆိုလို့ရှိရင်a lot of brick and mortar businesses ကျမရဲ့ clients တွေမှာ brick and mortar businesses တွေအများကြီးရှိတယ်အဲ့ဒီမှာကျမ client တယောက်ကိုပြောရမယ်ဆိုရင်သူက events တွေလုပ်တယ် and so event businesses တွေအကုန်လုံးထိခိုက်တယ် right because တကမ္ဘာလုံးက everybody shut down ဘယ်သူမှလည်းတနေရာထဲမှာအတူတူတွေ့လို့မရအောင် and အဲ့ဒီတော့ကျမသူ့ကိုပြောတယ်နင်တရားကိုဆက်လုပ်နေလို့မရဘူး you really need to take it online and then အဲ့ဒီအချိန်မှာ we are always in our own way ကျမတို့ရဲ့လမ်းမှာကျမတို့ပဲပိတ်နေတာ and she said no Arabelle ငါဒီ business ကိုငါစခဲ့တာကအားလုံးလူတွေမျက်နှာချင်းဆိုင် face to face လုပ်ပြီးတော့မှတကယ်ကို true relationship တွေbuild လုပ်နိုင်အောင်ငါဖန်တီးထားတာအခုချိန်မှာငါ online ပြောင်းလိုက်လို့ရှိရင်သူများတွေနဲ့ငါအတူတူဖြစ်သွားမှာပေါ့ no you can really do that right ဘယ်လိုလုပ်ဆိုတော့သူ့ကိုတော်တော်လေးကိုပြောယူလိုက်တဲ့အချိန်မှာသူ့ကိုသူအများကြီးကို she had to fight သူ့ရဲ့ ego and နောက်ဆုံးသူပြောင်းလိုက်တဲ့အချိန်မှာ she started creating online memberships and အဲ့ဒီမှာပထမတော့ကသူကသူ့ရဲ့မြို့လေးမှာပဲအဲ့ဒီ local events တွေကိုသူလုပ်ပြီးလာတဲ့သူဟာအခုဆိုရင်2020 2021 2022အခု2023 and 4ရောက်နေပြီဆိုတဲ့အချိန်မှာသူ့ရဲ့ business က now it's global simply because နံပါတ်1က strategy မဟုတ်ကျမတို့လူတွေတော်တော်များထင်တာ business တိုင်းမှာဆိုလို့ရှိရင် strategy ကောင်းရမယ် business plan တွေကောင်းရမယ် no the main thing is can you let your ego fall away အဲ့ဒါအရေးကြီးဆုံးပဲကျမတို့9 to 5မှာလုပ်နေတဲ့သူတွေဆိုရင်ဟာငါတော့ဒီထက်မစင်းနိုင်ဘူးဟာငါတော့သူ့ကိုသွားစကားမပြောနိုင်ဘူးငါတော့သူ့ကိုအရှော့မပေးနိုင်ဘူးအဲ့ဒီ ego လေးကိုခဏလေးနေဒီဘေးနားမှာသွားထိုင်နေနေကငါကန်လည်းမထုတ်ဘူးတကားလည်းမပိတ်ဘူးနေကငါဘာမှလည်းမဖြစ်ဘူးဒါပေမဲ့ can you sit over here so that ငါနဲ့ငါရဲ့ higher self နဲ့ဒီလမ်းကိုခဏလေးဖောက်လို့ရမလားအဲ့တော့9 to 5မှာပဲရှိ I'm curious ဒီမှာရှိတဲ့သူတွေစီးပွားရေးရှိတဲ့သူတွေဆိုရင်ကျမကို1ဆိုပြီးရေးပေးပါ9 to 5မှာအလုပ်လုပ်နေတဲ့သူတွေဆိုရင်2ဆိုပြီးတော့ကျမကို comment လေးမှာရေးပေးပါ great so ကျမတို့ဒီမှာ most of you are entrepreneurs and ဒီမှာ9 to 5လုပ်နေတဲ့သူတွေတချို့ရှိတယ် so entrepreneurs တွေအတွက်က the downfall of an entrepreneur ကဘာလဲဆိုတော့ ego ကအဆိုးဆုံးပဲand ကျမတို့9 to 5မှာအလုပ်လုပ်နေကြတဲ့သူတွေဆိုလို့ရှိရင်အဲ့ဒီ ego လေးကိုဖျောက်ပြီးတော့ငါသာဒီကနေပြီးတော့ငါ pivot လုပ်ရမယ်ဆိုလို့ရှိရင် pivot လုပ်တယ်ဆိုတော့အခုငါသွားနေတဲ့လမ်းအဆင်မပြေလို့ငါတခြားကိုဖောက်ရမယ်ဆိုရင် how can I pivot right so အခုဒီမှာရှိတဲ့သူတွေအကုန်လုံးကို I want you to take a moment literally just a few seconds take a moment and think အခုငါရဲ့ life မှာငါရဲ့ business မှာငါသာ pivot လုပ်ရမယ်ဆိုရင်ဘာဖြစ်မလဲand တချို့သူတွေအတွက်က idea ကြီးချက်ချင်းကြာရင်ကြာလာမယ် and တချို့သူတွေအတွက်က it might just be a small thought အတွေးသေးသေးလေးပဲဖြစ်မယ် now တချို့သူတွေကအခုချိန်မှာခေါင်းထဲမှာအရန်ရှုပ်နေမယ်
ငါဘာတွေးရမှာလဲငါဘာတွေးရမှာ तू ဘာပြောတာလဲငါဘာတွေးရမှာငါဘာမှမရှိဘူး now that ခဏလေးတို့ပြီးပဲထားလိုက် and I want the other part of you to come out ကိုယ့်ရဲ့ဟိုအပိုင်းအစားတစ်ခုကိုရှေ့ခေါ်လာပြီးတဲ့အချိန်မှာအခုအချိန်မှာကိုယ့်ရဲ့ life မှာစီးပွားရေးမှာ business မှာ pivot တစ်ခုလုပ်ရမယ်ဆိုရင်ဘာဖြစ်မလဲ and အဲ့ဒီဘာဖြစ်မလဲဆိုတာကို some of you might be waiting this big grandiose business idea ကြီးစောင့်ရင်စောင့်နေလိမ့်မယ် here's the thing from my personal experience ကျမတို့အဲ့ဒီလိုမျိုးရလာတဲ့ message က it could just be that hey ခဏနေကြာလို့ရှိရင် coffee ဆိုင်ကိုသွားလိုက်ပါအောင် it's all that ဘာမှမဆိုင် it's totally unrelated and then you go to the coffee shop and then အဲ့ဒီမှာကိုမသိတဲ့ကိုမထင်ထားတဲ့လူနဲ့လှမ်းတိုးမယ်တိုးတဲ့အချိန်မှာ hey hi နေကောင်းလားမတွေ့ရအောင်ကြာပြီနော် yeah ဟုတ်တယ်ဆိုပြီးတော့စကားလေးပြောတဲ့အချိန်မှာမထင်မှတ်ဖဲနဲ့ तू อ่ะ oh yeah နင့်ကငါတငယ်ချင်းကြောင့်နဲ့မိတ်ဆက်ပေးရအောင်မင်း oh I think you guys would get along really well okay all right အဲ့ဒါဆိုရင်အဲ့မှာမိတ်ဆက်ပေးလိုက်တဲ့အချိန်မှာတကယ်ကတော့ that is the connection that you need ကိုတကယ်လိုအပ်နေတဲ့ connection တခု they created some kind of connection and အဲ့ဒီကနေပါနောက်တစ်ယောက်နဲ့တွေ့မယ်ပြီးရင်နောက်တစ်ခုကိုလုပ်မယ်နောက်တစ်ခုကိုလုပ်မယ် and then before you know it အဲ့ဒီလမ်းကြောင်းကြီးတစ်ခုလုံးကကိုတယောက်တည်းဖောက်မယ်ဆိုရင်တော့မဖြစ်နိုင်ဒါပေမဲ့ you listen အဲ့ဒီ moment တေးသေးလေးတွေကိုနားထောင်ပြီးတော့ follow through လုပ်တဲ့အချိန်မှာဖြစ်လာမယ်အဲ့တော့ကျမတို့ pivot လုပ်တယ် entrepreneurship မှာ innovate လုပ်တယ်ဆိုတာအဲ့ဒီ innovation တွေအကုန်လုံးပြန်ကြည့်ကျမတို့ Thomas Edison ကနေစလိုက်ပြီးတော့နောက်မှာwhat's the Wild Brothers လီမြန်နေ create လုပ်တာဘာတူလဲ Wild Brothers no anyway လီမြန်ဖန်တီးတာကနေအဆင့် you know ကျမတို့အခု Steve Jobs ကနေတဆင့်အခု AI ကနေတဆင့် every single thing အဲ့ဒီ invention တွေကဘယ်ကနေရလာလဲဆိုတော့အဲ့ဒီအစခြီစသေးသေးလေးကိုနားထောင်ပြီးတော့အဲ့ဒီကနေပြီးတော့စပြီးဆွဲလိုက်တဲ့အချိန်မှာကြ before you know it ခြီစအကြီးဖြစ်လာရင် that's when you know oh wow ဒါငါ create လုပ်ရမယ့်အရာပါလား right so I want you to remember that so from there tomorrow that's step number 4အဲ့တော့ကိုကနေပြီးတော့now by this time you already know that ကျမတို့ဒီ to create your inner peace နံပါတ်1အချက်ကကျမတို့ power of choice ကအရေးကြီးတယ်နံပါတ်2ကိုယ့်ရဲ့ mind ကို master လုပ်ဖို့အရေးကြီးတယ်နံပါတ်3ကျမတို့ resilience ရှိဖို့လိုတယ် change ကို embrace လုပ်နိုင်ဖို့လိုတယ် and အဲ့ဒီကနေမှတဆင့် number 4ကျမတို့ pivot လုပ်နိုင်ဖို့အတွက်ကကျမတို့ရဲ့ ego ကိုဘေးနားမှာချပြီးတော့ရလာတဲ့အဲ့ဒီ messages လေးတွေအဲ့ဒီ thread tiny thread ဒီ engine ကနေပြီးတော့ထွက်လာတဲ့အဲ့ဒီ thread လေးကနေပြီးတော့ကိုကသွားတက်ရမယ် now let's get to step number 5 the final step now that we know that ကျမတို့အတွင်းမှာဒီ inner peace တခုကိုဖန်တီးဖို့ဆိုတဲ့အချိန်မှာ okay Arabelle အခုပြောသွားတဲ့အချိန်မှာဆိုလို့ရှိရင်ဘဝပေးတဲ့ messages ကိုနားထောင်မယ်တရားထိုင်ရမယ် visualize လုပ်နိုင်ရမယ် resilience ရှိရမယ်ကိုယ့်ရဲ့ mind ကို master လုပ်နိုင်ရမယ် that's really good and it is တကယ်လုပ်ရင် just that alone အဲ့ဒီ၄ချက်ပဲလုပ်အောင် you're going to get there ဒါပေမဲ့ from my experience ဘာတွေ့လာလဲဆိုတော့ mindset alone is not enough mindset alone is not enough and အဲ့ဒါကြောင့် for the past few years ကျမက I've been on this health journey and now the health journey ဆိုတာကတန်ရှင်းစားတာတခုတည်းမဟုတ်ဘူး I've been doing deep research and တကယ်ကိုကျမ biochemist တွေကနေတဆင့် scientist တွေကနေတဆင့်ကျမအနီးကပ်ကိုသင်ယူပြီးတော့ကျမ research လုပ်နေတဲ့အရာတွေရှိတယ် and so အဲ့ဒီအရာတွေတဲကနေဒီမှာရှိတဲ့ main ကလေးတွေအတွက် and အခုအမျိုးသားတွေရှိနေသေးတယ်ဆိုလို့ရှိရင်လည်းအမျိုးသားတွေကနေပြီးတော့ကိုယ့်ရဲ့အနားမှာရှိတဲ့ main ကလေးတွေကိုပြန်ပြီး share လုပ်ပေးပါ and I'm gonna အတူချုံးလေးပြပြသွားမယ်ကျမဒါမဲ့ဒီဟာကတကယ့်ကိုအင်မတန်အရေးကြီးတဲ့အရာအဲ့ဒါကဘာလဲဆိုတော့ aligning your body and your mind ကိုယ့်ရဲ့ mind နဲ့ body နဲ့ကို align လုပ်ဖို့အင်မတန်အရေးကြီးတယ် so how ပြောတာတော့လွယ်တယ်ကွာ okay align လုပ်လိုက် but how well so many ways ကျမတို့ meditate လုပ်လို့ရတယ် activation တွေလုပ်လို့ရတယ်ကျမခုနပြောတဲ့ embodiment breath လိုမျိုး breath work တွေလုပ်လို့ရတယ် but there's this one thing အမျိုးသမီးတွေအနေနဲ့နားလည်ဖို့ကဘာလဲဆိုတော့ကျမတို့အမျိုးသမီးတိုင်းဟာလစဉ်တိုင်းမှာ cycles တွေရှိတယ် right cycle ဆိုတာဘာလဲဆို menstrual cycle now တချို့ဒီမှာ menopause ဖြစ်သွားတဲ့အမျိုးသမီးတွေရှိရင် well Arabelle ကျမကတော့menopause ဖြစ်သွားပြီ cycles မရှိဘူး you still have that cycle ကိုယ့်ရဲ့ခန္ဓာကိုယ်မှာ
so any cycle ကကျမတို့ကျမမှာ Fem Flow ဆိုတဲ့ program အခု March ကြလို့ရှင်စဖွင့်မှာရှိတယ် if you want to you can come and join စိတ်မပါလို့ရှင် you don't have to အဲ့ဒီမှာ we will go into detail ဒါပေမဲ့ဒီမှာအတော်ချုံးပြောရလို့ရှင်ကျမတို့လတိုင်းမှာကျမတို့ main ကလေးတိုင်းမှာ we go through 4 cycles အဲ့ဒီ 4 cycles ကကျမတို့ပထမဦးဆုံး menstruation လာတဲ့ cycle menstruation ပြီးသွားရင်နောက်တစ် cycle အဲ့ဒါပြီးသွားရင်နောက်တစ် cycle ပြီးရင် menstruation မလာခင်မှာ cycle we go through 4 cycles အဲ့ဒီ 4 cycles မှာဘာတွေပြောင်းလဲဆိုတော့ကျမတို့ရဲ့ hormones တွေကပြောင်းတယ်တာမန် personal development မှာကြည့်တယ်ဆိုရင်စိတ်ဓာတ်ကျနေလား change your mind limiting beliefs တွေရှိလား break through that right အဲ့ဒါယောက်ျားလေးတွေမှာလုပ်လို့ရတယ် because men don't go through these 4 cycles ယောက်ျားလေးတွေမှာ their cycles are သူတို့မှာတစ်ခုပဲရှိတယ် because they only have testosterone ကျမတို့ main ကလေးတွေမှာအဲ့ဒီ 4 cycles မှာမူတည်ပြီးတော့ဒီမှာ estrogen ပြီးသွားလို့ရှိရင်ကျမတို့ဒီမှာ testosterone ပြီးသွားလို့ရှိရင်ကျမတို့ကဒီမှာ progesterone ကနည်းနည်းလေးစပြီးထွက်လာတယ် and then our hormones crash and then ပြီးသွားလို့ရှိရင်ကျမတို့ပြန်တက်လာတယ်အဲ့ဒီ cycle ကိုနားမလည်ရင် then what happens is ကျမတို့အလုပ်လုပ်တဲ့နေရာမှာစီးပွားရှာတဲ့နေရာမှာကျမတို့အတွင်းမှာဖြစ်နေတဲ့ပူလောင်မှုတွေ we don't understand အဲ့တော့ I would love to ask ဒီမှာရှိတဲ့သူတွေကိုကိုယ့်ရဲ့ life မှာလတိုင်းလာတိုင်းမှာစိတ်တွေရှုပ်ပြီးတော့အကုန်လုံးရိုက်ခွဲခြင်းပြီးတော့အကုန်လုံးဒေါသတွေဖြစ်ပြီးတော့ဖက်ခနဲဆိုရင်ဒေါသတွေဖြစ်ပြီးတော့ဖြစ်တဲ့အချိန်ရှိလားရှိတယ်ဆိုရင် let me know in the chat box yes ဆိုပြီးတော့ right and အဲ့ဒါက၄ပတ်လုံးဖြစ်နေတော့တိတ်တော့မကောင်းဘူးပေါ့နော် ဒါပေမဲ့ most of the time ကျမတို့အဲ့ဒီအချိန်မှာ most of the time အဲ့လိုမျိုးဖြစ်တဲ့အချိန်ကကိုယ့်ရဲ့ cycle မစခင်တစ်ပတ်အချိန်မှာဖြစ်လို့ရှိတယ်အဲ့ဒါကိုကျမတို့လူတွေတော်တော်များများကဘာပြောလိုက်လဲဆိုတော့ဟာ तू PMS ဖြစ်နေ तू PMS ဖြစ်နေတယ်moody ရမ်းဖြစ်နေတယ်ချို့ယောက်ျားလေးတွေလည်းနားမလဲတဲ့ခါကျတော့ဒီမိန်းမကတစ်ချိန်လုံး moody ပဲဖြစ်နေတာပဲ right no we are dictated by our hormones အဲ့တော့အဲ့ဒီ hormones တွေကို changes တွေကိုကျမတို့ကနားမလဲလို့ရှိရင်ဘာဖြစ်လဲဆိုတော့ကျမတို့အလုံးလုံးတဲ့အချိန်မှာ depending on which cycle that we are in ဒီ cycle မှာဆိုရင်ကျမတို့ကပတ်စံရှာလို့အင်မတန်ကောင်းတယ်ဒီ cycle မှာဆိုရင်ကျမတို့က project တွေစကျင်သလား project မှာအဆင်မပြေဖြစ်နေလို့ contractor တွေနဲ့suppliers တွေနဲ့ရန်ဖြစ်ရမလား do it in cycle 2 right ဒီနောက်ဆုံး cycle မှာတော့သွားမပြောနဲ့ကိုကအဲ့မှာ boardroom နဲ့လည်းရောက်တော့ထိုင်ငုံမိလိမ့်မယ် right အဲ့တော့ if you understand your cycles then you also understand that base cycle မှာငါဘာစားရမယ် base cycle မှာငါဘာမစားရအောင် base cycle မှာငါဘယ်လို conversation တွေပြောရမယ် base cycle မှာငါဘယ်လို conversation တွေမပြောရအောင် right အဲ့ဒါဒီကိုသိရင် you are so in tune with your body ဒီမှာ resilience step number 4 မှာ step number 3 မှာပြောခဲ့သလိုပဲကျမတို့ရဲ့ nature ဟာအမြဲတမ်းပြောင်းလဲနေတာဖြစ်တဲ့အတွက်အဲ့ဒီကျမတို့ရဲ့ခန္ဓာကိုယ်ကအမြဲတမ်းပြောင်းလဲနေတဲ့ပြောင်းလဲမှုကိုနားလည်နိုင် we are in sync with nature and that's how ကျမတို့ရဲ့ anxiety တွေအရမ်းများလာတဲ့အချိန် especially ကျမတို့ cycle မစခင်တစ်ပတ်ဆိုရင်ကျမတို့ရဲ့ hormones တွေက crash ဖြစ်ရင် brain fog ဖြစ်တယ်ဖြစ်ဘူးလားမသိဘူးဒီမှာ brain fog ဆိုတာဘာမှစဉ်းစားလို့မရဘူးခေါင်းကအလုပ်မလုပ်တော့ right လုံးဝ totally blank ဘာတွေပြောလို့ပြောနေမှန်းလည်းမသိဘူးဘာတွေဖြစ်လို့ဖြစ်နေမှန်းလည်းမသိဘူး yes နောက်တစ်ခုကအဲ့ဒီအချိန်မှာဘာလဲဖြစ်လဲဆိုတော့ဘာကြောင့်မှမသိဘူးစိတ်ကညစ်သလိုလိုငိုခြင်းသလိုလိုရီးခြင်းသလိုလိုနားမှာရှိတဲ့လူတွေအကုန်လုံးစိတ်တိုနေတာ right နည်းနည်းလေးဖြစ်ကနေဖြစ်လာရင်ကိုကဘက်ခနဲ့ပြောလိုက်ပြီ that's also because of our hormones yes so ဒါ main ကလေးတိုင်းမှာဖြစ်တယ်နည်းနည်းဖြစ်တာနဲ့များများဖြစ်တာနဲ့ပဲရှိတယ် so when you truly understand that then that's when you can actually start taking control of your life ဆိုတော့ဒီမှာကျမအခုရှိတဲ့သူတွေကိုနောက်ဆုံးမေးချင်တဲ့မေးခွန်းကဘာလဲဆိုတော့ကိုယ့်ရဲ့အဲ့ဒီ hormonal changes တွေကိုတေးတေးချာချာကိုသိမယ်ဆိုရင်ကျမခန္ဓာကိုယ်ထဲမှာ testosterone ထွက်လာတာနဲ့ကျမချက်ချင်းသိတယ် hormone testosterone ထွက်လာနဲ့ I know straight away ငါခန္ဓာကိုယ်ထဲမှာ testosterone produce လုပ်နေပြီဆိုတော့ကျမသိတယ်ကျမခန္ဓာကိုယ်ထဲမှာ progesterone ဆိုတဲ့ hormone ထွက်လာတာနဲ့ I straight away knew တမ progesterone ထွက်လာတယ်ဆိုတာကိုသိတယ်အရင်တော့မသိဘူး now I know
now ကျမမှာ technology စီအများကြီးရှိတယ်အဲ့ဒီ technology စီနဲ့ကျမအမြဲတမ်းကို monitor လုပ်နေတာဖြစ်တဲ့အတွက်ကျမမှာ I have all the data ဆရာဝန်တွေမှာတော့မရှိတဲ့ data ကျမဆရာဝန်စီသွားရင်ကျမကို data နဲ့ကိုသွားတာ I have everything and ကျမရဲ့ဆရာဝန်က oh my god Arabelle ငါ့ကိုသင်ပေးပါအောင်ဆိုကျမသူ့ကိုပြန်ပြီးရှင်းပြရတယ်ဟိုတလောတော့ဆိုကျမဆရာဝန်စီသွားတယ် and I said look ငါ hormonal panel လုပ်ချင်တယ်ငါ lipid profile လုပ်ချင်တယ်ငါဘာလုပ်ချင်တယ် like သူက oh my god Arabelle နင်ဘာလို့ဒါတွေလုပ်ချင်တာလဲ well ကျမသူ့ကိုရှင်းပြရတယ် because ငါဒီလိုအချိန်မှာဆိုတော်တော်ဖြစ်တယ်ငါရဲ့အိတ်ချိန်တွေကဘယ်လိုဘယ်ချိန်မှာဆိုငါရဲ့ deep sleep ကဘယ်လောက်ရှိတယ် right ငါရဲ့ sleep score ကဘယ်ချိန်မှာဆိုရင်ကျသွားတယ်ငါရဲ့ progesterone ကဘယ်ချိန်မှာဆိုထွက်လာငါရဲ့ body temperature ဘယ်ချိန်မှာမြင့်ပြီဘယ်ချိန်မှာကျ I have all the data ကျမမှာ data အကုန်ရှိတယ်အဲ့တော့ now data လည်းရှိတဲ့အတွက်ကျမကလည်းကိုယ့်ခန္ဓာကိုယ်နဲ့ကိုယ်အတိုင်းအတာတစ်ခုထိ in tune ဖြစ်နေတဲ့အချိန်မှာဘယ်အချိန်မှာဘယ် hormone ထွက်လာတယ်ဆိုတာကိုသိတဲ့အချိန်မှာကျမ data နဲ့ရှင်ကြည့်လိုက်တဲ့အချိန်မှာ I have everything now that မိန်းအမျိုးသမီးတစ်ယောက်အနေနဲ့ that's a very powerful weapon for me weapon ဆိုတာဘာလဲဆိုတော့ကျမဘယ်အချိန်မှာအလုပ်ရှောက်လုပ်တင်တယ်ဘယ်အချိန်မှာကိုယ့်ကို impact ကိုယ့်ရဲ့ calmness ကို impact ဖြစ်စေမယ့်အရာတွေကိုအဲ့ဒီ conversation ဘယ်အချိန်မှာငါတိုက်စရာရှိရင်ထွက်တိုက်မယ်ချစရာရှိရင်ထွက်ချမယ်စီးပွားရှာစရာရှိရင်ထွက်ရှာမယ် right ရန်ဖြစ်စရာရှိရင်ဖြစ်မယ်ပြဿနာရှာစရာရှိရင်ဘယ်ချိန်မှာရှာမယ်ဘယ်ချိန်မှာဆိုရင် nope ဘယ်စကားမှလာမပြောနဲ့ I'm not going to take on any projects when you know that everything will change so ဒီမှာရှိတဲ့သူတွေကိုမေးချင်တာ would you like to know your body like that ကိုယ့်ရဲ့ခန္ဓာကိုယ်ကိုအဲ့လောက်ထိသိချင်လားကိုယ့်ရဲ့ခန္ဓာကိုယ်ကိုအဲ့လောက်ထိသိမယ်ဆိုရင် do you think that ကိုယ့်ရဲ့ life မှာဖြတ်သန်းတဲ့ပုံပြောင်းလဲသွားမယ်ထင်လား what do you think အခုကျမဒီကနေပြီးတော့နောက်ဆုံး point number 5ကနေ take away ပေးရမယ်ဆိုရင် main ကလေးတိုင်းကိုအလွယ်ဆုံးစမယ်ဆိုရင်ကျမတို့လုပ်ရမယ့်အချက်တွေကအများကြီးပဲကွာသိလားဆိုတော့အလွယ်ဆုံးနေရာကနေစလို့ရတာကဒီနေ့ကနေစပြီးတော့ကျမနောက်28 days နောက်28ရက်နေ့အထိကိုယ့်ကိုယ်ကိုကြည့်ကြည့်ပါ you will notice that တစ်ချိန်မှာကိုယ့်ရဲ့ month မှာ trigger အဖြစ်ဆုံးအချိန်ကိုတွေ့လိမ့်မယ်အဲ့ trigger အဖြစ်ဆုံးအချိန်ကငိုခြင်းလို့ရည်ခြင်းလို့ဖြစ်တာလည်းဖြစ်ရင်ဖြစ်မယ်စိတ်ဓာတ်အတက်အကျဖြစ်တာလည်းဖြစ်ရင်ဖြစ်မယ်ယောက်ျားနဲ့အဲ့ဒီအချိန်ကြတော့မှပဲတစ်ချိန်လုံးရန်ဖြစ်ချင်တာဖြစ်ရင်ဖြစ်မယ်ကိုနာလူတွေပြဿနာလှည့်ရှာချင်တာဖြစ်ရင်ဖြစ်မယ်သားသမီးကိုလုံးဝစိတ်မရှိတာဖြစ်ရင်ဖြစ်မယ် you will notice that and that moment သိသွားပြီဆိုရင် write it down and နောက်တစ်လကြာလို့ရှိရင်ထပ်မှတ်လိုက်နောက်တစ်လကြာရင်ထပ်မှတ်လိုက် by 3 months you will have data and အဲ့ဒီ data ကိုကြည့်ခြင်းအပြင်ဘာသိလာမလဲဆိုတော့ actually အဲ့ဒီ moment ဟာငါရဲ့ cycle မစခင်2ရက်လား5ရက်လား10ရက်လား you will have that and အဲ့ဒါကိုသိလာပြီဆိုရင်အဲ့ဒီအချိန်မှာဖြစ်နိုင်ရင် do a lot of self care this is in a way creating your inner peace ကျမတို့အမျိုးသမီးတွေက we are nature because ကျမတို့တဘာဝကို father nature လို့ဘယ်သူမှမခေါ်ဘူး nature is mother nature because nature is feminine ကျမတို့ကဘာကြီးကို father earth လို့ဘယ်သူမှမခေါ်ဘူး it's mother earth because ကဘာမြေကြီးဟာ the earth is feminine we are women and we are feminine အဲ့ဒီတဘာဝမှာတဘာဝရဲ့လှပမှုကဘာလဲကျမတို့တစ်ချိန်လုံးလည်းနေထွက်နေဘယ်လို့မှအဆင်မပြေဘူးတစ်ချိန်လုံးလပဲထွက်နေရင်လည်းဘယ်လို့မှအဆင်မပြေဘူးတစ်ချိန်လုံးမုန်တိုင်းတွေပဲတိုက်နေလဲဘယ်လို့မှအဆင်မပြေဘူး right ကျမတို့ကမုန်တိုင်းတွေတိုက်လိုက်နေထွက်လာလိုက်နေဝင်သွားလိုက်ရေတက်လိုက်ရေကျလိုက်အဲ့ဒီပြောင်းလဲမှုတွေအကုန်လုံးဟာကျမတို့ယာတီကိုဖန်တီးတာအဲ့ဒီ seasons တွေဟာပေါ်မှာမူတည်ပြီးတော့မှကျမတို့အခုချိန်မှာဘယ်ရာသီမှာမှတရက်သီးရတယ်ဘယ်ရာသီမှာမှ strawberry ရတယ်ဘယ်ရာသီကျတော့မှblueberry ရတယ် right all these seasonal fruits seasonal vegetables and any seasonal is what's creating this ကျမတို့ကဘာကြီးမှာတကယ်ကိုဒီ balance ကိုဖန်တီးထားတာအဲ့ဒီဟာတွေမရှိတော့ရင်ကျမတို့ blueberry လည်းစားချင်မှစားရတော့မယ် strawberry လည်းစားချင်မှစားရတော့မယ်တရက်သီးလည်းစားချင်မှစားဘယ်တော့လည်းဘယ်တော့မှပွင့်တော့မှာမဟုတ်ဘူး can you see that so feminine it's what creates seasons and ကျမတို့ကအမျိုးသမီးတွေအနေနဲ့ခုနကျမပြောသွားတဲ့5ချက်လုံးကိုတေးသေးချာချာလုံးနိုင်ခြင်း
or တစ်ခုပဲ if you can just take away one thing ခုဒီနေ့ကျမပြောသွားတဲ့အရာတွေအများကြီးပဲအဲ့ဒီမှာတစ်ခုပဲ if you can take away one thing and အဲ့ဒီအရာဟာကိုယ့်ရဲ့ဘဝမှာဖြစ်နေတဲ့အရာတွေမြင်တဲ့ရှုထောင့်လေးကိုနည်းနည်းလေးပဲပြောင်းလဲပေးနိုင်အောင် your life will not be the same and in contrary to the popular belief လူတွေအများကြီးယုံကြည်နေကြတယ်ယုံကြည်မှုကိုစန့်ကျင်ပြီးပြောရမယ်ဆိုရင်စိတ်ငြိမ်သက်ဖို့ကစိတ်ကလေးငြိမ်ငြိမ်လေးထားလိုက်ရုံနဲ့မပြီးစိတ်ရှုပ်နေတဲ့လူလည်းဟဲ့စိတ်ငြိမ်ငြိမ်ထားလို့သွားပြောလို့ဘာမှအကျိုးမရှိ to create inner peace ကျမတို့တနည်းအားဖြင့်လည်းကြည့်လို့မရအောင် it has to be an all round holistic approach and so to wrap up ဒီနေ့ talk ကိုကျမ wrap up လုပ်ရမယ်ဆိုရင် inner peace is within you and ကျမတို့လူတိုင်း access ရှိတယ် and အဲ့ဒီအရာကို access လုပ်တစ်ခါလုပ်ပြီးသွားလို့တစ်သက်လုံးရသွားတာမဟုတ်ဘူး it's a choice and in fact it's a daily choice would I choose peace or would I choose fear ကြောက်စိတ်တွေကိုရွေးချယ်မှာလား peace ကိုရွေးချယ်မှာလား would I choose peace or would I choose doubt ကို doubt တွေဝင်နေတာကိုရွေးချယ်မှာလား would I choose peace or would I choose dis-ease ပူပန်မှုတွေအရင်ဖြစ်ရင်ခန္ဓာကိုယ်ထဲမှာကြာရင် diseases တွေဖြစ်လာတယ် so when you choose peace on a regular basis then ကိုယ့်ရဲ့ body ရဲ့ hormones တွေ your physiological response your cortisol adrenaline your mindset your heart set အားလုံးကတဖြည်းဖြည်းနဲ့ကြာလာရင် all right သူဟာ peace ကိုရွေးချယ်တဲ့သူပါလား that means အဲ့ဒါနဲ့ကိုက်ညီတဲ့အရာတွေကိုငါများများသတိထားပေးရမယ်အဲ့ဒါနဲ့ကိုက်ညီတဲ့အရာတွေငါများများကြည့်ပေးရမယ် then the body start to notice that so with that ကျမဒီနေ့အခုပြောသွားတဲ့အရာတွေမှာ I would love to know ဒီမှာရှိတဲ့သူတွေကိုယ့်အတွက်အကြီးဆုံး take away တစ်ခုဆိုရင်ဘာဖြစ်မလဲစာကြောင်းအရှိကြီးမရေးချင်တာမှာကျမကိုတူတူလေးတစ်လုံးနဲ့ရေးပေးပါ I would love to know ကိုယ့်အတွက်အခုအကြီးဆုံးရသွားတဲ့ take away ဒီ talk ကနေပြီးတော့ what would that be please let me know so အခုကျမဒီနေ့ပြောသွားတဲ့အရာကိုယ့်အတွက် perspective လေးတစ်ခုကိုပြောင်းလဲသွားနိုင်တယ်ဆိုလို့ရှိရင်the best way ကျမကိုလူတွေကစာတွေလည်းရေးကြတယ်လက်ဆောင်တွေလည်းအများကြီးပေးကြတယ်ကျေးဇူးတင်တယ်ဆိုပြီးလည်းအများကြီးပြောကြတယ် and I really appreciate that and ကျမကိုယ်တိုင်လည်းအရင်ကျေးဇူးတင်တယ်ဒါပေမဲ့ what I found is that ကျမကိုတကယ်အခုဒီနေ့ပြောသွားတဲ့အရာလေးကကိုယ့်ရဲ့ perspective လေးတစ်ခုပြောင်းလဲပေးနိုင်တယ်အဲ့ဒီအတွက် if you want to thank me the best way to thank me is ဒီ talk လေးကို share လုပ်ပေးပါကိုနာသူတွေနဲ့အဲ့ဒီဒီဟာကို share လုပ်ပေးခြင်းအပြင် that's the best way to support this work